အစာငတ်ခြင်းဆိုတာဘာလဲမိစေတင်းရတတ်တာမှာတချိန်တစ်ခါမှာတော့တင်စာငတ်ဖူးမှာပါဟောဖရားနဲ့ဆက်ဆာခြင်းတွေ့ခါစားအချိန်ဖြစ်ကောင်းဖြစ်လိမ့်မယ်ဓမ္မမဟုတ်ရင်လည်းဖရားသခင်နဲ့ပုံမှုပြီးယဉ်နီးလာယဉ်နဲ့ဖရားရဲ့မျက်မှောက်တော်ကိုစာငတ်တဲ့အချိန်ဖြစ်ကောင်းဖြစ်လိမ့်မယ်ဘဝမှာတချိန်တစ်ခါတော့တင်စာငတ်ဖူးမှာပါ ဒါမှမဆန်ကဖူးဆိုရင်လေဒီနေ့မှာကျမပြောပြရတဲ့အရာကိုနားထောင်ကြမယ်မိတ်ဆွေရဲ့တက်တာမှာစတဲ့ဆန်ကမှုကိုလိုချင်လာဖို့ရန်အတွက်လိုအပ်တယ်အဆန်ကတဲ့အချိန်မှာကျမတို့ဘာဖြစ်တယ်လဲဆိုရင်ကျမတို့ထဲထဲမှာလေအခြားရာတွေဘာမှမလိုချင်ဖရားသခင်ပဲကျမတို့လိုချင်တယ်ကိုရောကိုရောရဲ့မျက်မှောက်တော်ကိုကျွန်တော်ကိုပေးပါကျမတို့ရဲ့ဆုတောင်းကကိုရွှေပေးပါငွေပေးပါတိုက်ပေးပါဘယ်မဟုတ်တော့ တို့ရာတွေလည်းပဲကျမတို့ဆူတောင်းလို့ရပါတယ်အာမင်ဒါပေမဲ့အဲ့ဒါပဲမဟုတ်တော့ဘဲနဲ့ဖရားသခင်ကိုကျမတို့တောင်းတာကိုရောကိုရောရဲ့မျက်မှောက်တော်ကိုကျွန်တော်ကိုပေးပါကျမတို့စာငတ်ခြင်းတွေရှိလာလို့ရှင်ကျမတို့အထင်မှာဖရားရဲ့မျက်မှောက်တော်ပို့လိုချင်လာတယ်မျက်မှောက်တော်ထဲမှာကျမတို့ပို့ပြီးတော့လေအချိန်ယူလာတယ်ဆူတောင်းခြင်းတွေဟာခဏတာဆူတောင်းခြင်းမျိုးနဲ့မရောက်ရဲတော့ဟုတ်လားဆန်ငါးမိနစ
ဖျားကိုဇကာကိုပို့ပြီးတော့အချိန်ယူခြင်းလာတာ suit down jin ne achein yu jin la de ko kwe jin ne ne achein yu jin la de phaya o zaga pyo jin ne pyo sia zaga ri ma shin yin naw ma ai phaya myet mawt daw de ma be thai ni jin ne tu ye boun daw tu ye ataye daw ko phu myin chin ne nalon da be shi ni a ra ba ye achein myo le so chuma ro ye athe de ma phaya ne patat pi sa ngat mu pyin pya de achein ma phit de phaya ye ni kat mu phaya ye zaga da phaya thakin than ga ni la de ngwe tat tu ye myet mawt daw ha chuma ro ye atat da the ma no lo ကျမတို့အထဲထဲမှာဖျားနဲ့ပတ်သက်ပြီးစာငတ်တဲ့အချိန်မှာဖြစ်တယ်အဲ့တော့ကျမတို့ပို့ပြီးတော့လဲဆူတောင်းခြင်းဆိုတာကျမတို့အတွက်ပြင်းပြတဲ့နေရာတစ်ခုဖြစ်လာတယ်ဆူတောင်းခြင်းဆိုတာကျမတို့အတွက်ဝန်ရလာတဲ့နေရာမျိုးမဟုတ်တော့တာဝန်ရလာတာမျိုးပဲမဟုတ်တော့ဘဲနဲ့ပျော်စရာကောင်းတဲ့နေရာเนาะမနက်ကိုမနေ့တည်းအမြဲတမ်းမျှော်တယ်ဟဟဟာညမိုးချုပ်အိပ်ပျော်သွားတဲ့အချိန်မှာတော့မင်္ဂ
ဖျားခင်ကသူ့ရဲ့အရင်ကိုချိုးမြင်တဲ့အတွက်အဲ့ဒီအချိန်ကတင်းရဲ့အပျော်ဆုံးသောအချိန်ပဲဖြစ်နေတယ်။ပြီးတော့သင်ဆူတောင်းတဲ့အခါခါတိုင်းမှာလည်းအထဲထဲမှာဖျားခင်သူ့ရဲ့ယူပါယုံတွေပေါ်ပြလာတယ်။သူ့ရဲ့အိမ်မက်တွေသူ့ရဲ့သင်ပုံမှန်ထားတဲ့အကျန်စီတွေပုံဝင်ကျန်လူတွေပုံမှန် ဖျားခင်ထားတဲ့အကျန်စီတွေသင်ကိုပေါ်ပြလာတယ်အဲ့ဒီခါမှာသင်ဟာဝန်တာနဲ့ဆူတောင်းနိုင်တယ်ပြီးသင်အထဲထဲမှာယူပါယုံနဲ့အသက်ရှင်နိုင်တယ်ဖျားရဲ့အလိုတော်ကဘာလဲဆိုတော့ကိုရှင်းရှင်းလင်းလင်းသိပြီးတော့အသက်ရှင်နိုင်တယ်သင်ဟာဖျားကိုစာငတ်တဲ့ခါမှာဖျားနဲ့သင်တဲ့ဂျားတွေက relationship ကလည်းအရန်ကိုstrong ဖြစ်တယ်ခိုင်ခက်နေဖျားနဲ့သင်တဲ့ဂျားတွေဆက်ဆံရေးကအရန်ကိုချောမွတ်တယ် တင်ကဖျားကိုစကားပြောတဲ့အခါမှာကောင်းငင်ဖွင့်လိုက်တဲ့အရာသင်ခံစားသလိုဖျားကင်ဘက်ကနေကိုယ်ကိုစကားပြောလာတဲ့အခါမှာလည်းကောင်းငင်ဖွင့်လိုက်တဲ့အရာကိုခံစားရတယ်ခဏလေးချင်းအတွေ့မှာဖျားရဲ့အတန်ကိုသင်ဟာမှတ်မိတယ်ဖျားကလည်းသင်စကားပြောလိုက်တဲ့အခါခါတိုင်းမှာဒါဖျားအတန်မှချက်ချင်းကိုဖမ်းမိတယ်ဖျားကလည်းသင်စကားတွေအများကြီးပြောတယ် ပေးရလို့ရတော့ဖျားသမကြားနိုင်ဘူးလို့ပြောတဲ့အချိန်မှာသင်ကအံ့ဩနေဘာကြောင့်မို့လို့လဲဖျားကငါ့ကိုအမြဲတမ်းစကားပြောနေတာပဲသင်ကျမ်းစာဖတ်တိုင်းဖတ်တိုင်းမှာကျမ်းစာဖတ်လိုက်တိုင်းမှာစာပိုက်တွေအားလုံးကကျမ်းပိုက်တွေအားလုံးကသင်တို့ချိုးမြင်နေတယ်ကျမ်းပိုက်တစ်ခုချင်းစီတိုင်းတစ်ခုချင်းစီတိုင်းကဖျားခင်သင်ကိုပြောနေတဲ့စကားတွေလို့သင်ခံစားရတယ်အထဲထဲမှာသင်ဝိညာဉ်ကပြောတယ်အဲ့ဒီဒ
Shidala, Tapayakin Jama Apomantari Gadirola, Yes, Amen Zobirotha, Aterema, Taula Mune, Yonji Jinet, then can you nine? Jambai, divide by Patwara.
Nairi belok jadu amen temati lagi. Tem payen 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 ne. Jambai ni tempai bi tempai kongar. Tapi mele tem pian birori jambai ni pian patai patai malay. Atau tau pun dia jenis atheri makan zayar. Tapi nama kau tem jansau diversion temu ne memepado. Oh bible study tem lucu lah. Dia aku biro nan nezuan ne tijen lah. Jansau patai so pian si kau ne ayam hodo. Ayen awaroh. Piat gua masangar eh cimaro jansa pete suri ya garo ah dampi thadlu be kanza be me piat sangar lareka nugu betop piat eh ya gar atere ma cumyin jene pire ya pene lo amira ma pachene popiro le nenezwa nale jene bible study le ten lo chilare jono tiya hoje de pun biro jansa one notes a one na thong chilare nugu betop gu na thong le kagare ma tenye wunyang a piyoshe mu nying ta chene tenya kan Zayare. Biro pihak itu yang nyamau dorhe ma, kuguirai ma, pihak itu tuhi jengu kanzayare. Tuwe nikat cim nyamau dorgu ten kanzayare. Dari nama kau ten atasin tuala muri dai male, pihak itu nyamau dorgu ten dari thami biro tuala. Tuu sen nazi me zgamu ten ma biro. Tuu macai de atui komu mutuiro. Lure ne pounten sasan ye male, wenyon nittate atatane ten pounten lare. Eripje tu kain lare ya bahu mesu, bahu mesu. แต่ด้วยแค่เรื่องอะไรพี่เนี่ยนะไปยังไม่พูดคาริชีเนี่ยนะมาบ้ามันสุดเป็นเพื่อนอะไรพยายามกินโกโรใจด่าจนเอาไปบัวมาพิโอว่าอารมณ์โกโรด้วยจนเอาจะมาลุกเชนิสุรีบัวแต่ละอะไรแต่ละบ้าเลยพยายามสั่งเงินเดือดเดียวเย่แต่เชื่อมุ่งเป้าหมายเพื่อแต่เนี่ยว่าเลยแต่ได้มาเยอะคุณละชีเชียงมาแต่เชนิเลยแล้วมาโม่จะจะพยายาม วันเด็กคู่ลูกแข่งใจนี่ล่ะแต่มาโม่สู้ดำเจนสุราก็ดำไปท่าเดือดลูกพี่นี่ล่ะพี่อาจจะเขียนบาจมลงอารมณ์นี่เลยมาสู้ดำใครนั่นเลยมันน่ะโม่เล่นลาบีสู้ดำยาโอเม่สู้ดำเลยคำว่าเต้นสู้ดำเจนพี่โอ้ยมาเก้าเมย์เนี่ยขนาดไหนง่ายตัวละแต่โม่เต้นสู้ดำเช่นฮะทุบพามุ่งไม่ยากเลยเนี่ยยังเด็กคู่กาสีท่าเดือดลูกพี่นี่ล่ะจันทร์จะพัดเอกมา พูดแบบเจ็ดดีกันมาลานายมุ่งเพี้ยนเลยล่ะจันทร์จะพัดเอกมาแต่ส่งเด็กคู่กับไปท้าเดือดลูกไปเต็มยี่สิบเลยน่าเลยไปท้าจนแค่ยันเดือดลูกพี่เพี้ยนเลยล่ะพยานเนี่ยเช่นยูยามิสะช้าอีอารีเนี่ยลูกเรียนยานีบีโร่พยานเนี่ยเช่นยูโบยันด้วยมาอาบูลูกอเมริกามาจะมีอะไรเป็นมูริยานีเดล่ะอะไรแต่ด่ารอพยานเด็กเขียนมาสั่งเงาตัวเรื่อยเช่น ดูมโหพยาธิเขียนเนี่ยวิ่งกว่านี่เลยเช่นพี่กำพี่นายเนี่ยแบบจะมารู้ดีเพราะว่ามาแต่เช่นเด็กข้ามาสั่งกับผู้ใหญ่แต่มาโมโหยังเลยแต่เช่นเด็กข้ามารู้มาสั่งกับเพื่อนเนี่ยจะมารู้อัตชินใจแบบเอกลักษณ์มันไม่สวยยาวนี่เลยสอจะมาไม่ติดช่วยยาร้อพยาสั่งกับเด็กกาลาริมายาวนี่แล้วพี่กำพี่เมย์แต่โมช่วยลุยยาร้อพยาผมสั่งกับเพื่อนเนี่ยแต่มาโมโหยังเลยพยาเนี่ยวิ่งกว่าเลยกาลาริมายาวนี่แล้วเลยพี่กำพี่นาย พยายามเข่งอะไรจะมารู้ตู้สั่งให้พี่รู้ตัวละสิจันนะแต่ไม่พยายามสั่งให้เชิญสุราอเมริกันพี่ไหนรู้ล่ะพยายามเกี่ยวกับยังยูยูตัวอเมริกันพี่ไหนนั่นล่ะคุณอาจว่าเสียบประถมเอาส่งพี่ตัวเลยพยายามสั่งให้เด็กตัดตาสว่าอะไรอเมริกันจ้าล่ะอะไร lifestyle ล่ะแต่ไม่มาหูอินเตอร์คาร์ดเลยพี่ดามิวล่ะเกิดจริงยากอะจ้าเชิญมิวมาพี่ดามิวล่ะ อ่ะพี่เที่ยงนี่น้องได้ยาบีเปลี่ยนอะไรใช่ไหมไอ้ยันเต้าเราไม่รู้จีจูเราได้ใช่ไหมมีพี่เด็กใช่ไหมมาพี่เด็กขันซาใช่ไหมล่ะไอ้ยันเนี่ยนะตัวยังไม่ประวัติได้ละแต่ขาดเลยชีเด็ดอ่ะแต่ได้ละไม่สวยจะมาเบียวเจนเลยพี่อาจจะมารู้ตัวเนี่ยปัตตาบีรอเนี่ยนั่นเต้าเราเอาลูกใช่ไหมฮาเลลูยาจะมารู้ lifestyleดีอันเนี่ยนะมาพี่อาจจะเข่งกูสั่งเงาลูกยา อันนี้เรามาพยายามสั่งกับผู้ใหญ่ด้วยพี่เบียร์ไหมจะมารู้แต่ละขนาดเราไม่บุ always hungry for God พยายามเห็นด้วยอันนี้เรื่องสั่งกันได้แต่ละพี่พูดพยายามรู้สิแล้วจะมาอีพัฒน์เดนอดิลูบิโอเลยเยชูกับพี่อะไรเจ้ามาพี่อะไรเจ้าแค่นี้เนี่ยมาจะมาในจุดเจ้าไงลิงอามาตัวตัวเลยเต็มที่เชื่อว่าจะชิดชิมนี่จะยอบพี่หูเต็มไหนอันนี้เต็มเสียสิอีพัฒน์เดนอฮะอันนี้เต็มเสียสิบ่าวพี่เต็มเลย
She umnita yobi. She umnita suraga. Payane patate taulon in alonda. Payane patate sangat in alonda. Limiania, you gaza, chain lum you, holla. Eh, damn it, damn it, I'm a ninam. La, canali, we do I and ama. Carifoni, Mercedes, Pope, no, the diar is where I do. Eh, the lube. Paya the king, which tomorrow. Titui kazama. Get in chin ya kazama. Payane put the bridge maru tide chima, the Jesus or Nichimaru Savi and count up the chima. Jamari she umitas or Arilumu chea, nita mupire. Demi payaga, lanky to shama, Thorica pitanari jomiareca, Jamaru boarima, a loaded mialareca, Darwin in mialareca, boy, pine muri, mimuni jomiareca, and name me in the jacalarico pietanare, a kama. She umita yo doara yabare, it's okay, lomapio. She only that yobi who a bit dinzia she did, a pet the nobure. At the boga payakin the jumaru go, Gala Rima to nepat the big dollar now, Luchene. Bibang Gala Rima, Payane but the being a sang ayame. Ame, a payakin ha, a near and sang an ebu yandro, a tunepat the near and sang an ebu yandro, a low she de. At this sang a chinny jumaru tame a piao song nila. It's a chinny, and near my coy at the daddy, my pip on a poy and a bar low yamade. Never did any arrow. Jamamani, no piggy ingania lip your body. Jamaria at the daddy, my paya the king. Labby a low, low, low yaboy and a pin say yam. Sanga moosuraga. Jamaru told long nine a yard a kuma hope. Paya the king begani, Jamaria at him a low, low beady. Piadra nga sanga de suraga, Jamari zadi, yipiro juzalo yare yam yurum ho, Piad the kinga, a terema, Jamaru, winyangu, do teaching absent, do sanga seed up shede. Dabi me, Edelo Piad do tilo yabu, Jamaru bagani, pinsen yam. Nea yura, mammo lure. Man can near my jar near you bullure. Man can net a loaded good lonely wood lure. Man can net low some chatty jamari at the darima shiame. Yes, I'm a jar tiny biro, Piama sang a chin a little pioni lumia. So the common madam and a piagam a sang a chin a blue low arm lace ram you, pioni little meow. Man can net near my near yame. Go go go, no so niame. Or two up your miss, Yama, General Jamaro Kulu, the winning at the needed. General Jamaro di Chini, any Tana in Bamala, Missy Tija, Missy Piantana in Lime. Dammy Missy Pagani, Pins and Muro Loam. Bedu Gama, your ninja made or is very machine. A good image, General Jamaro, winning at the needed, winning at the is located in Jimmy Yara, Puram, Hopuno, Dajama Kanakana Bure, Luemi Uzi Jimu. Then, Tara the Goya, Yishu, Yungi, Jump in Yar. Then, when you are theories, what Payaya don't teach in the Makanzaya. Payaya nika chin the Makanza. No go better than Pateka, Payata, Majaro. Nemo Dorima Lare, a comma, Payanet, then a tea to a mumishido. Payaya tension and Yamau Doha. Then, a bomb a lunch on Tarris or them tishi mumishido. Payaro, Yer and the Namashi, Damit, then a jarma connection piani. Any, ayaha, Jamaro, Piao so needed, so ye. Tatalona dem jaw so mama ho, damn it, Jamaru Bagani or Chilan lamb. Payan Bagavi Chilan lamb, mo, Jamaru Bagani, man can it chilan you, sodom lambo lure. Man can it, bones and a payaya, and now with Jamar Chinka layame. Man can it niyama, man can it lawyer, Jamaru Sabro loyame. Suit down jinny. No go better pass you chinny. Jamaru Bagani, Pian Libido, Pian Simboy and Rolo at it. Ame. ကျမကိုယ်တိုင်လည်းအသက်တာမှာဝိညာဉ်ရဲ့တည်တဲ့ကာလကိုကျမဖြတ်သန်းဖူးတယ်။ဟာဆရာမဖြတ်သန်းဘူးလား။ယက်စ်ကျမဖြတ်သန်းဘူးလား။နော်။အဲ့တော့ဒါပေမဲ့ကျမပြောရည်ဖရာတကယ်ကျမတို့အဲ့ဒီထဲကနေကင်းနှုတ်နိုင်တဲ့ဖရာဖြစ်တယ်။ယေရှုကိုယ်တော်တည်ခြင်းကနေရှင်ပြန်ထမြောက်စေတဲ့ဝိညာဉ်တော်ကကျမတို့ရဲ့ဝိညာဉ်ရဲ့တည်ခြင်းနဲ့လည်းကျမတို့ကိုပြန်လည်ပြီးထမြောက်စေအောင်မှာ
ဝိညာဉ်ဟာပြန်လဲပြီးတော့အသက်ဝင်လာပြီးဖခင်နဲ့ပြန်လဲချိတ်ဆက်လို့ရတဲ့အသက်တာဖြစ်လာအောင်မယ်အာမင်ဟာလေလုယာအဲ့ကျွန်တော်တို့ဘုရားဒါပေမဲ့ကျွန်တော်တို့ဘာလို့ဖို့လို့လဲကိုယ့်ဘက်ကနေပြင်ဆင်ဖို့ရန်အတွက်လိုအပ်တယ်အဲ့နံပါတ်1ကျွန်တော်တို့ကိုယ့်ကိုနှိုးစော်ရမယ်အာမင်အဲ့တော့ကိုယ်ကိုနှိုးစော်ရဲဆိုပါလေခံစားချက်မကောင်းရင်တော့မှကိုယ့်ရဲ့ထင်မှာဆူတောင်းဖို့ရန်အတွက်ဆန္ဒမရှိရင်တော့မှဆူတောင်းရမယ်
ကိုယ့်ရဲ့တဲမှာစံစာဖတ်ဖို့ရန်အတွက်ဆန္ဒမရှိရင်တော့မှစံစာဖတ်ရမယ်ကျမတို့ဝိညာဉ်ရဲ့သေခြင်းနဲ့လွတ်မြောက်ဖို့ရန်အတွက်ကိုယ့်ကိုယ်ကိုနှိုးဆော်ပြီးဖျားခင်ထက်ပြန်လဲချင်းကပ်ရမယ်ထိုနေရာမှန်မှာအလုံးအမှန်ကိုသင်လုံနေရဆိုရင်တန်ရှင်သောဝိညာဉ်တော်အသင်ပေါ်မှာဆင်းသက်ပြီးတော့အလုံးလုံးမှာဖြစ်တယ်ဘာလို့ကျမပြောရလဲကျမဘဝမှာအတွေ့အကြုံရှိလို့ဖြစ်တယ်ကျမဖျားတယ်မကြရအောင်ကျမဆူတောင်းနေဖျားခင်ကျမကိုစကားမပြောကျမစံစာဖတ်တယ်ကျမစံစာတွေတရွပြီးတရွပြီးတာပြီးသွားတယ်ကျမခေါင်းလေးလည်းတစ်လုံးမှမဝင်ကျမနှလုံးသားလေးလည်းတစ်ခုမှမဝင်ဖျားခင်လည်းကျမဘာမှမဖို့ပြကျမအရန်ငိုချင်တယ်ဒါပေမဲ့လေမိတ်ဆွေတိလားကျမဆက်ပြီးသစ္စာရှိရှိနဲ့လုပ်တယ်ကျမရဲ့ဝိညာဉ်ကိုကျမနှိုးစော်တယ်အိုးငါဝိညာဉ်ထာရဖျားကိုကောင်းကြီးပေးလို့ကျမမချီးမွမ်းခြင်းမူညီမညီးချင်တာအဲ့ဒီချိန်မှာဖရာသခင်ကျမကိုစကားမပြောလို့ကျမညီးပဲညီးကျင်တာဘာလို့လဲဆိုတော့ကျမဖရာသခင်ကျမဖရာနဲ့အချိန်မယူဘဲနဲ့ကျမအလုပ်တွေပဲရှုံနေပြီးတော့ကျမသွားတာအရန်ကြာလာတဲ့အခါမှာကျမရဲ့ဝိညာဉ်ကအဲ့လိုဖြစ်သွားတယ်အဲ့လောက်အထိအချိန်နေဖြစ်သွားတယ်အဲ့ကြောင့်မိတ်ဆွေတတိထားဖို့လို့လေကျမတို့ဒီဖရာသခင်နဲ့ဘယ်တော့မှ connection ပြတ်နေလို့မရဘလောက်ပဲသင်ဟာအရေးကြီးတဲ့အလုပ်ကိုပဲလုပ်ပါစေနော်ကျမတို့အမှုတော်ဆောင်ဖရာရဲ့အလုပ်ကိုသင်လုပ်နေတယ်ဆိုရင်တော့မှအလုပ်နဲ့ပဲကျမတို့ပြီးသွားလို့မရဖရာနဲ့အမြဲတမ်း connection ရှိနေဖို့ရန်အတွက်လိုအပ်တယ်အာမင်တမကျမဝိညာဉ်အဲ့ဒီလိုမျိုးအခြေအနေဖြစ်သွားတဲ့အခါမှာလေကျမကိုယ့်ကိုယ်ကိုပြန်ပြီးတော့နှိုးစော်တယ်ဖယားတခင်ကျမချီးမွမ်းတယ်ကျမစိတ်ကတော့မချီးမွမ်းခြင်းမို့ကျမရဲ့အထဲထဲမှာဝမ်းနည်းမှုတွေကပဲနေရာယူနေကျမရဲ့အထဲထဲမှာတစုံတစ်ခုစီးတာထားတယ်လို့ခံစားရတယ်ကျမရဲ့ဆူတောင်းမှုတွေကအပြည့်မပေးဘူးဖယားခင်ကျမကိုစကားမပြောဘူးလို့ကျမခံစားဒါပေမဲ့လေကျမဆက်ပြီးတော့ဆူတောင်းနေတယ်ကျမဆက်ပြီးတော့စံစာဖတ်နေတယ်ကျမဆက်ပြီးတော့ဖယားတခင်ရှေ့မောက်မှာဝင်နေတဲ့အခါမှာဖယားတခင်ကျမကိုပြန်လှည့်ပြီးတိုးထီလာတယ်။ဖယားတခင်ပြန်လှည့်ပြီးတော့ကျမကိုစကားပြောလာတယ်။အဲ့တော့မိစေစိတ်ချပါ။ဖယားတခင်တင့်ကိုတသက်လုံးဝိညာဉ်ရဲ့တည်တဲ့နေရာမှာထားမှာမဟုတ်။ဖယားတခင်တင့်ကိုတသက်လုံးအဲ့ဒီအခုလိုမျိုး၆တွေ့ရကာလာထဲမှာပဲထားမှာမဟုတ်။ဖယားတခင်မိစေဝိညာဉ်ကိုပြန်လှည့်ပြီးတော့လမ်းဆန်းစီပြီ။ဒါပေမဲ့တင့်နေရာမှန်မှန်နေရာယူရမယ်။တင့်လုံအမှန်ကိုတင်လုံနေဖို့ရတော့လိုအပ်တယ်သူ့ထံကိုချင်းကပ်နေရမယ်အဲကြောင့်နှုတ်ကပတ်တော်မှာပြောတယ်ငါထံသို့ချင်းကပ်ကြလောငါဒီလေတင်တို့ထံသို့ချင်းကပ်မယ် draw near to me and I will draw near to you ငါစီကိုအရင်ချင်းကပ်ပါဒီလိုမပြောဘူးတင့်စီကိုငါချင်းကပ်မယ်အဲ့ဒီခါမှာငါစီကိုတင်ချင်းကပ်ပါလို့မပြောဘူးဖခင်ငါထံသို့ချင်းကပ်ကြလောငါဒီလေတင်တို့ထံသို့ချင်းကပ်မယ်အာမင်အဲ့တော့ကျမတို့ဘက်ကနေဖခင်ထံချင်းကပ်တဲ့ခြေလှမ်းကိုလှမ်းရမယ်ဒီအနေပတ်သက်ပြီးတော့ကျမတို့ယေရှုခရစ်တော်ပြောတဲ့နေရာမှာတစ်ခုထဲမှာလည်းကျမတို့မြင်ရတယ်စိုက်တဲ့အတိုင်းရိတ်ရတယ်ဆိုတဲ့နေရာမှာဂလာတိဩဝါဒစာခန်းကြီး6ငယ်9မှာအလွဲမယူချာနဲ့ဖျားသခင်သည်မထီမဲ့မြင်ပြုခြင်းကိုခံတော်မမူလူသည်မျိုးစေ့ကျဲသည့်အတိုင်းအသေးအနှံကိုရိတ်ရလိမ့်မည်မိမိဇာတိပဂတိ၌မျိုးစေ့ကျဲသောသူသည်ဇာတိပဂတိအပြင်ပုတ်ပြတ်ခြင်းအသေးအနှံကိုရိတ်ရလိမ့်မည်ဝိညာဉ်ပဂတိ၌မျိုးစေ့ကျဲသောသူသည်ဝိညာဉ်ပဂတိအပြင်ထာဝရအသက်ရှင်ခြင်းအသေးအနှံကိုရိတ်ရလိမ့်မည်အဲ့တော့ဒီကျမ်းစာကိုတော်တော်များများသောသူတွေဘာမှသုံးတယ်လဲဆိုအပြစ်လုပ်တဲ့အချိန်မှာသုံးတယ်ဟုတ်လားအလွေးမြူကြနဲ့ဘုရားခင်ဒီမထင်မဲ့မပြုခြင်းခံတော်မူမည်မဟုတ်လူသည်မျိုးစေ့ကျဲသည့်အတိုင်းအသေးအနှံကိုရိတ်ရမည်အဲ့တော့မင်းတို့အပြစ်ကိုလုပ်တယ်ဆိုလို့ရှိရင်အပြစ်နဲ့ဆိုင်တဲ့နေရာတွေရိတ်ရမယ်ဆရာသဖြင့်အဲ့လိုမျိုးပြောဒါပေမဲ့တကယ်တမ်းတော့ဒီကျမ်းစာဟာကျမတို့ positive ways နဲ့เนาะကျမတို့အကောင်းမြင်တဲ့ဘက်ကနေယူရမှာဖြစ်တယ်ဘာလို့ဆိုဖရဲသခင်ကျမတို့ကိုတွင်တင်ခြင်းနဲ့နေရာမှာရှိတယ်အဲ့ဒါကဘာလဲဆိုတော့ဒီမှာပထမဦးဆုံးပြောတယ်လူဟာမိမိဇာတိပဂတိနဲ့မျိုးစေ့ကျဲတယ်ဆိုရင်ねဇာတိပဂတိနဲ့ဆိုင်တဲ့အရာတွေကိုရိတ်ရမယ်ဒါပေမဲ့ဝိညာဉ်ပဂတိနဲ့ဆိုင်တဲ့အရာတွေမှာဝိညာဉ်ပဂတိနဲ့မျိုးစေ့ကျဲတယ်ဆိုရင်တော့ဝိညာဉ်ပဂတိနဲ့ဆိုင်သောအရာတွေကိုထာဝရအသက်ရှင်ခြင်းအသီးအနှံကိုရိတ်ရမယ်တဲ့ဝါကြည့်ပါအဲ့တော့ကျမတို့ဒီဝိညာဉ်ပဂတိနဲ့ဆိုင်တဲ့အရာဆိုတာဘာလဲခုနကတော့ကျမပြောရရဆူတောင်းခြင်းလေကိုးကွယ်ခြင်းနှုတ်ကပတ်တော်ဖတ်ရှုခြင်းဒါတွေကဘာလဲဝိညာဉ်ပဂတိနဲ့ဆိုင်တဲ့အရာတွေကျမတို့ရဲ့တက်တာတွေမှာဒီနေရာမှာမျိုးစေ့ကျဲမယ်ဆိုရင်ထာဝရအသက်ရှင်ခြင်းနဲ့ဆိုင်တဲ့အသီးအနှံကိုရိတ်ရမယ်အဲ့တော့သေးချတယ်ကိုစိုက်တာမှန်ရင်တော့ကိုပြန်ရိတ်ရမှာသေးချတယ်အမမစိုက်ထားဘူးဆိုရင်တော့ပြန်ရိတ်เสียရှိမလားမရှိဘူးဓမ္မမဟုတ်ရင်လဲဇာတိပဂတိနဲ့ဆိုင်တဲ့အရာတွေကိုစိုက်ထားတယ်ဆိုရင်တော့ကျမတို့ကကိုလှုပ်ချင်တာလှုပ်ပြီးတော့နော်ကိုလှုပ်နေတဲ့အလုပ်ကဘာလဲ TV ကြည့်တယ်မုတ်စားတယ်
game sore, dabe lone piro. When you begin a sign, yari, yachin or yamla. Be yamle, nigoman maru. Hola, Rajmaroga, go say dabe, go ye yama pite. Okay, a loem you janel, nigoman maru, di machanza, a tija biora, hallelujah, go say de yako ye yame. Tell me, say one dance ya bale, then hapia de tau lam jene, so ye, then to payana nilamjin senta a bale, go bagan, say de yam mam sai. Payanke, winyan or lapido, a low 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 yabo yendo, go bagan, a queen yip jinsen be. No go better pass you chinny. Evangeli wing ha chinny. Payad can jump with the thick hand jenny. Payay gum ya jumny with the thick and wing ha chinny. Sapiro low. Ame, a little low me so ye. When you begadine sign it yari go. Pian yam, ye yari come. Tedele yamamo, dima puri. Tower a tashin jin a thin nango. Ye yale me. Ame. Amazing when you yan a sign it yaw then. Saiba. Then the tower attention gen is I near. The gen is I near yellow mobile. Attention gen. Then you have a bit of a thing when you have a life pillame. Then when you have attention gen, sign a lame. Or then body sign, you need I'm a zadine as I near a sign in a winning as I near. Jamana doing can I near Sabi? Winning as I near Yarigo? Sibiome. And you come up a pillame, attention lame, then you win you ha. Tower at the shinjin sign at the day. The lame. Ero, tomorrow, can you design a need? I much maro has signed a bullor. Need I much maro jans up a bullor. Need I much maro suit down a bullor. Julia pure, a hurry and looked at, bada yeet. Maho bow means a bada yee maho. Then sign it up. Julia and a rock gate engine yabby way. Jesus or down, ye should cradle up in a rock gate engine yard. And a jans up person down along a loosey am lure of loop you. Here, di yagali, take go ma you in it over up yet. Jans at the old loma, jans at the bike go when Miss Juvan, the old lomo, Jimaru, you will lure. Ame, a choria, a cho a bike go with quap beetle through white at the shinjin loader. Jimmy began to loga, see a day out in Harry Coke leave the boy jar. Then that I'm hurry. Ye shun out chitties around the edit. Beetle, a padu, my day I'm seeing my nest or edit. Jam by good tea, a jam in a cube, tea beetle, attention, a luriare. Ye shoo, yaram, hope, would it opera Winfrey or yarare. A brutal is opera Winfrey at Dina Cool, I'm near Bure. Ye shun out chitty. Napadu, Matti Amasi, so Bureau do up, no beer to look sound at Lodi, she. Ero, then I ain't a cool with theatre, so in it. Ye shoo, then yaram, hope they would it. The opera Winfrey or yarare. A chu luria chanza to Oloma, a chu jam by go where you be attention. Chene yarigo throw him you. Side dang ye yame sore, ni yama, chan harima shire. And I would tomorrow lumi the shalomi yabu. How day tomorrow the gate in jingle yara, tomorrow bama pu kama be yabu. Ame, to me omiane crayon at the dagum ye jiboma at the shinjanes when all, and ye should pay the ni amari dang at the shimboro lode. Hallelujah. Pyobam ye shuga, not a gum zono, lesson will pay it, ragaro bale, no good better pity. Do it then, shin no winning on a moat to entire no go bedo. And in no go bedo will loom be your Yeshua Lolo Mamma Hobu. Ame, and no go bedo up your side day, ye yame, or saiba, not the other mere saiba. Nijibo, my lazy man, Lomanevane, hung a lazy woman, Lomanevane, winning a nip at the beer of Pieni Manevane, suit down my no go bedo him a mueleoba, and I along at the attention genet, sign it a yago, pian beer, ye yame. My gum ya jungle wing abba. Jamal damn it, you're doing a come a body bule. Jamal no, the read hapulure, go side day, I go be yame. Jamal bureau, to me, I damn chinny. We am a gum jammy chinny. Ready be ye yalim. Damo Jamal bureau come a yishu jam bula. Jamal beard, Rogers are lila, I come a fellowship, so is a galoni, Jamal lila me. Fellowship, so a day be a bally dila. The king payan, I the high up wage. A luna yam's a gapio and fellowship, my hole. Chuluyang, I don't make the higher puja. No, make the higher puja. No, Pyojan, I pyojan, I make the higher maho. Chit chat load of it. The only thing is the gar pyojan. Fellowship, Sura, the king payan, I make the higher puja. Crito, jam pyora. Crito, it gum ya chin jam pyora. Crito, tear, let him knit down it wood, umita pyara. Crito, my body is the gar pyojan, fellowship, maho, who makes we.
အာမင်အကျွန်တော်တို့နဲ့တို့တွေ့တဲ့အခါခရစ်တော်အကြောင်းကိုပြောနေမယ်ကျွန်တော်တို့ဖယောင်းကိုကိုွယ်မယ်ဖယောင်းချီးမွမ်းမယ်ဆူတောင်းမယ်ချမ်းသာဖွယ်ဒီအရာတွေကဘာလဲဝိညာဉ်ရေးမှာတဲ့ဟာစိုက်ပျိုးနေခြင်းဖြစ်တယ်ပြောပါအောင်ကကောင်းတဲ့အရာတွေကိုစိုက်ပျိုးမယ်ဝိညာဉ်ပကတိအရာတွေကိုစိုက်ပျိုးမယ်အာမင်အဲ့လိုလုပ်ရင်ဘာဖြစ်မလဲเนาะကျွန်တော်တို့အငယ်6မှာပြောတယ်ငါတို့ဒီအာမလျော့စိတ်မပြတ်ပဲကောင်းသောအကျင့်ကိုကျင့်ကြကုန်အပ်ထိုတို့တည်ကြည်၍ကျင့်နေအာမယောနဲ့စိတ်မပြတ်နဲ့ဟုတ်လားသင်ဆူတောင်းနဲ့ဖခင်အဖေမပေးသလိုသင်ခံစားရတယ်ကျန်းစာဖတ်တယ်ဖခင်ခင်တဲ့ဘာမှစကားမပြောသလိုသင်ခံစားရတယ်အိုးသင်အစာရှောင်နေတယ်မင်းသင်ခန္ဓာကိုယ်ကအားနေသွားတယ်ဒါပေမဲ့ဖခင်ခင်တကိုးရောငါအပေါ်မှာအလုံးမလုပ်ဘူးခံစားတယ်ဒါပေမဲ့ကျန်းစာပြောတယ်အာမလျော့စိတ်မပြတ်ဖဲနဲ့ကောင်းသောအကျင့်ကိုဆက်ပြီးတော့ကျင့်ပါဆက်ပြီးတော့စိုက်ပျိုးပါဆက်ပြီးတော့မျိုးစိတ်ကျင်းနေပါဆက်ပြီးတော့ကိုယ့်ဘက်ကနေပြီးတော့ဖယားခင်ထံကိုချင်းကက်နေပါအဲ့လိုလုပ်မယ်ဆိုပါဖြစ်မယ်ထို့သို့တည်ကြည်၍ကျင့်နေအချိန်တန်သောကာလ၌အသီးအနှံကိုရိတ်ရလိမ့်မည်ဟာလေလုယာပြောပါအောင်အချိန်တန်သောကာလ၌အသီးအနှံကိုရိတ်ရကြလိမ့်မည်အာမင်အဲ့တော့အချိန်တန်တဲ့အချိန်မှာဖယားတစ်ခင်မိတ်ဆွေရဲ့အသက်တာထဲမှာသူဝိညာဉ်တော်မိတ်ဆွေကိုတို့ထိပြီးမိတ်ဆွေရဲ့အထက်မှာစာငတ်ချင်းတွေပြန်ပြီးတော့ဖြစ်လာလိမ့်မယ်မိတ်ဆွေဖေသူကမှတစ်ခါလောက်တစုံတစ်ခုလှုပ်ယုံနေဆွဲသွားတယ်ဆိုတာမရှိပါဘူးဆွဲတယ်ဆိုတာတော့စာငတ်တလို့ပဲပေါ့နော်စာငတ်ချင်းတွေဆွဲလန်းချင်းတူညီတယ်အဲ့တော့ဖေသူကမှမွေးရစည်းဝါတစ်ခါသုံးလိုက်လို့ဆွဲသွားတာမဟုတ်လူတွေကပြောတယ်ဘိန်းနေစီးဒီစေးချောက်တွေကဆွဲတယ်ဒါပေမဲ့တစ်ခါလုံးရုံနဲ့မဆွဲဘူးမိတ်ဆွေအခါနဲ့နှစ်ခါနှစ်ခါနဲ့သုံးခါဖြစ်လာတဲ့ခါမှာလေးခါဖြစ်လာတဲ့ခါဘာဖြစ်လာလဲဆွဲလာအဲ့တော့ဘေးမွေးစေးဝါးမှမကပါဘေးအရာမဆိုးအချိန်ချင်းလုတ်ပါများရင်ဆွဲလန်းလာတာပဲဖြစ်တယ်ကြောက်လို့ပြောငါမဆွဲဘူးငါဂိမ်းမဆွဲဘူးဂိမ်းမဆွဲဘူးနေ့တိုင်းဆော့တာပဲရှိရချို့လျပြောတယ်ဟာငါရုပ်ရှင်မဆွဲဘူးနေ့တိုင်းတစ်နေ့9နာရီထိုင်ကြည့်တာပဲရှိရလုတ်ပါများရင်ဘာဖြစ်လာတော့မလဲနောက်ဆိုရင်မလုတ်ရမနေရရင်ဖြစ်လာတော့တာအဲ့တော့မလုတ်ရမနေနိုင်ရကြတော့ဘာဖြစ်သွားပြီလဲဆွဲလန်းခြင်းဖြစ်သွားပြီဟုတ်တယ်စကားမစားမှာတော့ဘယ်သူမှမဆွဲလုတ်ကြည့်တာဒါမဲ့မဆွဲလန်းတဲ့အရာကနေလုတ်ပါများလာတဲ့အခါမှာဆွဲလန်းလာအဲ့ဒီလိုပဲဖယားကနေတင်ချင်ယူတဲ့ခါမှလေစကားစားမှတော့တင်မဆွဲမဆွဲလမ်းတင်တယ်မှာစာငတ်မှုမရှိဘူးဒါပေမဲ့တင်နှုတ်ကပတ်တော့တင်ဖတ်တယ်တင်ဆူတောင်းတယ်တင်ချီးမွမ်းတယ်မနေ့တိုင်းမှာငါတနေ့ကိုတနေ့ငါဆူတောင်းမယ်လို့တင်ဆုံးဖြတ်ချက်ချတယ်မနေ့မိုးလင်းတဲ့ခါမှဘာလုံးမှမလုပ်ခင်မှာတနေ့ဆူတောင်းတယ်ကိုးကွယ်တယ်ချီးမွမ်းတယ်အခြားသောဘာသာစကားနဲ့ဆူတောင်းတယ်ဟာလေလုယာတင်တဲ့တော့တင်တိတ်ထဲမှာတီဆောက်တယ်မဆွဲဘူးတင်တဲ့မှာကိုရောကျွန်တော်ထဲမှာစာငတ်မှုပြောက်တယ်ဒါပေမဲ့ကျွန်တော်စိုက်ပြိုးမယ်အမေကျမတစ္ဆာရှိရှိကိုရထမကျမချင်းကမယ်သူလုတ်တယ်လုံးလုံးနဲ့သင်ဘာဖြစ်လာမလဲတိလားနောက်တဖြည်းဖြည်းနဲ့အချိန်တန်တဲ့ခါမှာသင်မလို့ရမနေနိုင်တဲ့အရာဖြစ်လာလိမ့်မယ်သင်အထက်ထဲမှာဆွဲလန်းတဲ့အရာဖြစ်လာမယ်အဲ့ဒါမရှိလို့မရတော့ဖခင်နဲ့ငါအချိန်မယူမဲနဲ့ငါမနေချင်ဖခင်ရဲ့အတန်ငါမကြားဘဲနဲ့ငါမနေချင်ဘူးဆိုတော့အချိန်တွေကိုရောက်လာမှာဖြစ်တယ်အမေအဲ့တော့ကိုဘက်ကနေစိုက်ဆဲရှိတာစိုက်နေအချိန်တန်ရင်ရိတ်ရတဲ့အခွင့်ကိုဖယားသခင်ပေးမယ်ပြောပါအာမလျော်စိတ်မပြတ်နဲ့ဟာလေလုယာအာမင်အဲ့တော့နောက်တဲ့နီလန်တစ်ခုခေပထမဆုံးနီလန်ဘာလဲကိုကိုနှိုးစော်ရမယ်နေရာမှန်မှာနေရာယူရမယ်အာမင်ဒုတိယနီလန်ကစိုက်တဲ့အတိုင်းရိတ်ရမယ်ဆိုတော့တိပါမှန်ကန်စွာနဲ့စိုက်ပါအဲ့တော့အမြဲတမ်းစာလောင်တဲ့လူတယောက်ကျွန်တော်ကျမဖြစ်ဖို့ရန်တော့ဘာလုပ်ရမလဲနေရာမှန်မှာအမြဲတမ်းနေရာယူရမယ်ကိုကိုအမြဲနှိုးစော်ပြီးတော့စိုက်ပြိုးနေရမယ်တတိယနီလန်တင်တကယ်စာငတ်တယ်လို့အမြဲတမ်းမှဖြစ်ချင်နေဆိုရင်တခါတလေပဲမဟုတ် conference တွေရှိတဲ့အချိန်ပဲမဟုတ် conference speaker စာတပတ်ကိုပြောတာမဟုတ်အချို့လူတွေ conference တွေပါတယ်ရှိရန်တောက်လောင်နေတယ်နော်အဲ conference တပတ်အတွင်းမှာလည်းသူအရန်တောက်လောင်နေ hallelujah တစ်ချိန်လုံးဆုတောင်းနေနော်အချိန်လုံးဖခင်ကောင်းမြတ်ကြောင်း Facebook မှာတင်နေဒါပေမဲ့တပတ်ကျော်လာတဲ့အခါမှာတော့ပြောင်းလဲသွားတဲ့လူရှိအဲ့လိုမျိုးကိုပြောတာမဟုတ်အမြဲတမ်းတောက်လောင်တာအမြဲတမ်းဖခင်နဲ့ပတ်သက်ပြီးတော့စာငတ်နေတဲ့တက်တာဖခင်ရဲ့အတန်တော့အမြဲတမ်းကြားနေတဲ့တက်တာဖခင်နဲ့တင်းနေကြားတဲ့ကစစ်စင်ကြီးကတကယ်ကိုချုံးမွတ်တဲ့တက်တာအမြဲတမ်းမှတင်ပိုင်ဆိုင်ခြင်းနဲ့ဆိုရယ်ဘာလို့ရမလဲတတိယနီလန်ကတော့နှိမ်ချပါနှိမ်ချပါမိစေတိလားဘသူတွေကပဲစာငတ်လဲဆိုတော့
နှိမ်ချတဲ့လူတွေကပဲစာငတ်နိုင်မာနာကြီးတဲ့လူတွေကမစာငတ်ကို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 မရှိနေတဲ့အရာတွေပြည့်စုံပြီလို့ထင်နေတယ်ဆိုရယ်ကျမတို့ကစာငတ်တော့မှာမဟုတ်ဥမာဆိုပါစို့ကျမဖခင်သခင်အမှုတော်ကျမဆောင်တယ်ဖခင်ရဲ့အလုပ်ကိုကျမလုပ်တယ်လုပ်တဲ့အခါမှာကျမကိုဖခင်သခင်နဲ့အသုံးပြုတယ်ကောင်းကြီးလေးကျမခံစားရတယ်အမှုတော်လုပ်ငန်းတွေထဲမှာလည်းကျမထိုးဖောက်မှုတွေရတယ်ဒီအချိန်နေမှာကျမကကျေနပ်မယ်ဆိုရယ်ဒီအချိန်နေကိုကျမကအဟုတ်ကြီးလို့ထင်ပြီးတော့ကိုကိုကိုငါတလောက်တောင်လုပ်နိုင်ပြီပဲတလောက်ကောင်းကြီးရရဲ့တလောက်အမှုတော်လုပ်ငန်းထဲမှာသွားနိုင်ရင်တော်ပြီပေါ့ငါဘာမှထပ်ပြီးစာငတ်ဆရာလို့လို့လဲဆိုတော့မတောင်းလည်းဘာမှဖြစ်တော့ပါဘူးအဲ့တော့ဒူးမထောက်လည်းဘာမှဖြစ်တော့ဂျန်စာလောက်မဖက်လည်းဘာမှဖြစ်တော့ပါရည်ချင်းလည်းရှိပြီပြောတဲ့ဆိုတဲ့လည်းရှိနေပြီဆိုတော့ဆိုပြီးတော့ကျမကတတ်မှတ်လိုက်မယ်ဆိုရယ်ပြောမယ်ဆိုတနည်းအားဖြင့်ကျမမာနကြီးလိုက်မယ်ဆိုရင်ကိုကိုကိုအရင်ဟုတ်လာပြီလို့ထင်လိုက်မယ်ဆိုရင်ကိုကိုကိုဘေးကလာမယ်မသိတဲ့နေရာတွေမှာသွားပြီးတော့စိတ်ချမှုတွေကိုထားလိုက်မယ်ဆိုရင်ကျမဆက်ပြီးတော့ဆံငတ်မှုရှိတော့မှာမဟုတ်ဟုတ်လားမဟုတ်လားညီကောင်မတို့ဟုတ်တယ်နော်အဲကျမတို့ကဘာလို့ပို့လို့လဲကိုကိုကိုထင်သင့်သည့်အတိုင်းထက်လွန်၍မထင်နဲ့လို့ကျန်းစာဒါကြောင့်ပြောတယ်ကိုကိုကိုအရင်ဟုတ်လာပြီလို့မထင်နဲ့ဘရုံးမကိုကိုကိုပြေးဝပြီငါအားလုံးရှိသွားပြီငါဘာမှစက်ကက်စရာမလိုတော့ဘူးအဲ့လောက်ဆူတောင်းစရာငါမလိုတော့ဘူးဆိုတော့နေရဘတော်မှမရှိစေနဲ့အာမင်ကျမတို့ဒီအမြဲတမ်းမှာစာငတ်နေရမယ်ဖခင်စီကနေစာငတ်ဖို့ရင်တွက်လိုနေသေးတယ် There is so much more ဖခင်ကနေမြောက်ရသောရာတွေကျမတို့ထပ်ပြီးပေးခြင်းသေးတယ်ကျမတို့ကရောင်ရဲတက်ဖို့ရန်အတွက်သင်ပေးခြင်းခံရတယ်ငငယ်တုန်းကကျမတို့မြန်မာလူမျိုးတွေပိုးဆိုးသေးတယ်ထမင်းစားတယ်မလားထမင်းစားတယ်ဆိုလို့ရှိရင်ဟင်းလေးကတဒုံနဲ့တသေးလေးထမင်းကအပုံလိုက်အဲ့ဒီဟင်းလေးတဒုံနဲ့ကိုယ်စားရတဲ့အခါမှာတဒုံဆိုရင်ကိုယ်ကကျေနပ်ပြီရောင်ရဲပြီကျမမလေးရှားလာတော့မလေးရှားနိုင်ငံကျတော့ပြောင်းပြန်သူထမင်းလေးကိုနည်းနည်းလေးပဲစားတယ်ဟင်းကိုအများကြီးစားတယ်သူတို့ကအဲ့သူတို့လည်းကျမထမင်းစားတဲ့ခါကျသူမတိတ်မစားတော့အန်အော်သူတို့ဘာလို့တထောင်ထောင်ဟင်းနေအများကြီးစားတာလဲကျမမစားတော့ဘာဖြစ်လို့ကျမမစားတက်လဲကျမရောင်ရဲတက်ဖို့တသင်ပေးခြင်းခံရလို့ဒါမစားစရာအများကြီးရှိနေသေးတယ်ဒါမကျမမစားတော့ရောင်ရဲတက်ဖို့ရန်အတွက်သင်ပေးခြင်းခံရတင်းဖယားကကျမတို့သူနဲ့ပတ်သက်ပြီးတော့မရောင်ရဲခိုင်းအကယ်လို့သင်ကိုဖယားနဲ့ပတ်သက်ပြီးတော်ပြီးဒီလောက်ပဲလို့ပြောရင်အဲ့ဒါဖယားပြောတာမဟုတ်စာတန်ပြောတာဖယားကဘယ်တော့မှကျမတို့ကို limit မလုပ်ဘူးဒါတော့ပဲတော်ပြီပေါ့ဆရာကြီးမင်းကောင်းကြီးတဲ့လောက်ဆိုတော်ပြီလေဆရာကြီးမင်းကတော့တော်ပြီပေါ့ကျင်းနဲ့လိုက်တော့ရောင်ရဲလိုက်တော့မိတ်ဆွေဖယားကဘယ်တော့မှမပြောဖယားကအမြဲပြောတယ် I have so much more for you ငါမင်းတို့ထပ်ပြီးတော့အများကြီးရှိသေးတယ်လာပါငါစီကိုငါသားငါသမီးအမေငါမင်းကိုထပ်ပြီးတော့ပေးခြင်းနဲ့သင်စာငတ်တဲ့လောက်ငါသင်ကိုပေးမယ်သင်ယုံကြည်ခြင်းရှိသေးနဲ့အညီသင်လိုက်ဖြစ်စေလို့ပြောတဲ့ဖယားဖြစ်တယ်ငါဒီလောက်ပဲမင်းကိုအလိုရှိတယ်ဒီလောက်ဆိုတော်ပြီပါဇက်ပိတ်လို့မပြောဘူးအာမင်သင်ယုံကြည်ခြင်းရှိသည်နဲ့ညီဖြစ်လာဦးမယ်ဟာလေလုယာအဲ့တော့ကျမတို့ရောင်ရဲဖို့သင်ပေးခြင်းခံရတော့ဒီလောက်အောင်မြင်မှုလေးတွေမှာပဲကျေနပ်တယ်ဒီလောက်ဖခင်ကောင်းကြီးပေးတဲ့အရာလေးတွေမှာကျေနပ်ပြီးရပါပြီကိုရောကျွန်တော်ထပ်ပြီးမဆာငတ်တော့အဲ့ဒါမာနဖြစ်တယ်အဲ့တော့မာနကြီးခြင်းဆိုပါလေနှိမ်ချခြင်းဆိုပါလေနှိမ်ချခြင်းဆိုကိုယ့်ကိုအမြဲအားငယ်နေတဲ့လူကိုခေါ်တာမဟုတ်အဲ့ဒါမှားယွင်းတဲ့နှိမ်ချခြင်းအဲ့ဖခင်ရဲ့နိုင်ငံတော်နဲ့ဆိုင်တဲ့နှိမ်ချခြင်းမဟုတ်ဖခင်ကဘယ်တော့မှကျမတို့ကိုယ့်ကိုနှိမ့်နှိမ့်ချချမမြင်ခိုင်းပြောပါဦးငါ့ကိုဖခင်ဘယ်တော့မှနှိမ့်နှိမ့်ချချမမြင်ကိုယ့်ကိုလည်းဘယ်တော့မှကိုယ့်ကိုနှိမ့်နှိမ့်ချချမမြင်နဲ့အာမင်နှိမ့်ချခြင်းဆိုဘာလဲသိလားအမြဲတမ်းစာငတ်နေတာနှိမ့်ချခြင်းဆိုဘာလဲဆိုအခုလက်ရှိအချိန်တွေမှာရောက်ရဲမနေတာကိုယ့်ကိုထင်သင့်တဲ့အတိုင်းထလွန်ပြီးတော့မထင်တာငါဒီလောက်ပဲမဟုတ်သေးစာငတ်သေးတယ်ငါဒီလောက်ပဲမဟုတ်သေးငါမရောက်ရဲနိုင်ဖခင်ငေါ့ထပ်ပြီးတော့ပေးနိုင်သေးတယ်အဲ့ဒါဘာလဲဆိုနှိမ့်ချခြင်းဖြစ်တယ်နှိမ့်ချခြင်းဆိုကျွန်တော်တနာပါတယ်ကျွန်တော်ကလေဘာမရှိဘူးရှင်လည်းမရှိသလိုဟန်ဆောင်တာအဲ့ဒါဟန်ဆောင်တာအဲ့ဒါနှိမ့်ချတာမဟုတ်နှိမ့်ချဆိုဘာလဲရှိတယ်ဒါပေမဲ့
ဘာမှမဟုတ်သေးဘူးဘာဖြစ်လို့လဲဆိုတော့ကိုရောကျွန်တော်တို့ပြင်ဆင်ထားရရအများကြီးရှိသေးတယ်ကိုကျွန်တော်ဘာဖြစ်လို့ကိုကိုကိုတိတိုင်းတိုင်းလွန်ပြီးတော့ထင်ရမှာလဲဘာမှမဟုတ်သေးဘူးအာမင်အဲ့တော့တင်းတင်းစတန်ဒတ်ကိုနှိမ်မလားမြင့်မလားတင်းပေါ်မှာမူတည်တယ်တင်းစံချင်အရင်နေနေတယ်ဆိုဖျားပေးခြင်းနဲ့အများကြီးရှိသေးတယ်ဆိုတော့တင်းတိတယ်ဆိုရင်တင်းနှိမ်ချနိုင်လိမ့်မယ် အမေအဲ့တော့ဖျားသခင်ကကျမတို့နှိမ်ချစေချင်ဒါကြောင့်ဖျားလေးသုံးဆက်ခွန်မှာဒီလိုပြောတယ်လောကကြီးအသင်းတော်အဲ့ဒီအသင်းတော်ကအရန်ချမ်းသာတဲ့အသင်းတော်ဖြစ်တယ်ကြွယ်ဝတယ်ကျမတို့ထင်တယ်တစ်ခါတစ်ခါအလွန်ကြီးကောက်တယ်ဆိုမီလီယံနဲ့ချီပြီးရလောက်တယ်သူတို့ဒီမှာကျွန်တော်ပိုင်ဆိုင်မှုတွေအရန်များတယ်အသင်းသားတွေကတထေးတွေဖြစ်ကောင်းဖြစ်နိုင်တယ်အဲ့တော့အဲ့ဒီအသင်းတော်ယေရှုဘာပြောလဲ
ဖွဲ့ဖြစ်ချင်းစင်းရဲ့ချင်းမျက်စိကန်းချင်းအဝတ်ချီစီဖြစ်ချင်းကိုမသိပါတကားအဲ့တဲ့တော့သူ့ကိုယ်သူထင်တာတော့ငါကအရင်ချမ်းသာတယ်ငါတို့အားလုံးရှိပြီဘာမှမလိုဘူးဘာမှမလိုဘူးလို့ထင်တာကြောက်လူတွေလည်းလိုပဲကိုယ့်ကိုယ်ထင်တယ်ငါအားလုံးပြည့်စုံပြီပဲဘာမလိုဘာမလိုငါအချိန်တန်လာခရရအချိန်တန်ငါစားစရာရှိရင်အချိန်တန်ငါလူတွေကလေးပြရတာပဲ ငါဘာမှမလာမကြောနဲ့အဲဟဲလိုဟဲလိုဖွဲ့ရနော်ဟလာဘာမလို့ဘာမလို့ဘာမလို့ရေရှုရပြောတယ်ကိုယ်တိုင်ပင်မန်းနေတယ်တမတိဘူးလားမင်းပင်မန်းနေမင်းဝိညာဉ်ကအနာမရဖြစ်နေတယ်ဖခင်နဲ့ဆက်သွဲပြက်နေတယ်ဖခင်နဲ့ဆက်သွဲပြက်တဲ့အခါအထဲမှာဟာနေဟာနေတော့ဘာထဲ့လို့ထဲ့ရမှန်းမသိဟိုကစမ်းဒီကစမ်းဘာတစ်ခုမှအစမပြေဘူးဖြစ်နေအမြဲတမ်းမှခြောက်သွေ့နေအမြဲတမ်းမှညင်းငွေ့နေတယ် ယောရှင်တနေကုန်တိုင်းကြည့်လဲမပြေနိုင်မှုအရက်တောက်တယ်မပြေနိုင်မှုတခုခုလိုနေသေးတယ်လို့ခံစားနေရတယ်ကိုယ်တိုင်ပင်ပန်းချင်းတနာဖွဲ့ဖြစ်ချင်းဖရာအတ္တမကြားရတဲ့ဘဝကတနာစရာအကောင်းဆုံးသောဘဝဖြစ်တယ်ကျင်းစာဖက်တဲ့ဖရာစကားမပြောဆူတောင်းတဲ့ဖရာစကားမပြောသူများတွေဖရာခင်နဲ့အပြန်အလှန်စကားပြောတဲ့အကြောင်းတွေတသက်ခင်ကိုမှဝမ်းနေတယ်ငိုချင်တယ်ဖရာဘာဖြစ်လို့ငါ့ကိုစကားမပြောရလဲကိုယ်
ဘာပေးသိမ်းမှမရှိကိုယ့်ရဲ့အသက်တာကိုပြန်ကြည့်ကြည့်တဲ့အခါမှာမျက်စိကန်းခြင်းဝိညာဉ်ရမျက်စိပိတ်နေဖယားဖို့ပြရည်ယူပါယုံလေးမမြင်ရအောင်ဖယားခင်ဖို့ပြရတဲ့အရာတွေကိုနားမလဲအဝတ်ချီစီရှိချင်အရှက်ကွေးနေဖယားရဲ့ရှိမှအရှက်ကွေးနေလူတွေရှိမှတော့သင်အရှက်ရှိတာဖြစ်ကောင်းဖြစ်လိမ့်မယ်အရင်လှပတဲ့အင်ဂျီတွေသင်ဝတ်ထားတာပြောရင်ဖြစ်လိမ့်မယ်တိတ်ခါတွေရိတ်ခါတွေအကုန်ရှိတယ်ဒါပေမဲ့ဖယားရဲ့ရှိမှောက်မှာတော့အရှက်ကွေးနေဝိညာဉ်ရမှာ0ဖယားခင်ရှိမှအသေးဖြစ်နေအဲ့တော့မသိဘူးလားဘယ်သူတွေပြောတာလဲဘာမလို့အားလုံးပြည့်စုံနေစူတောင်းရမလို့တော့ကျန်တာဖက်စရာမလို့တော့ဖခင်ငါလိုက်သူရှိနေတာပဲယေရှုငါ့ကိုချစ်တယ်ငါဘယ်သူမှတရားစီရင်စရာမလို့ဒါမဲ့ကိုကိုကိုတနာစရာဖြစ်နေရမသိအရေးတဲ့တော့ယေရှုကပြောဒီတိုင်းဆက်သွားလို့မရငါထံမှာဝဲပါအဖိုးခပေးပြီးတော့ငါထံမှာလာပါဖြူသောဝိတ်ကိုဝဲပါအဲယေရှုအားရည်တဲ့တော်မျိုးဒါပြီးဆောင်ရက်တက်ဖို့တင်ပြီးတယ်ကိုယ့်ကိုဘာမှမလိုဘူးလို့ပြောတာမရှိမာနဖြစ်တယ်ဒီမှာတွေ့ဘူးတယ်ချို့လူတွေရှိလဲမရှိမာနလဲကြီးရဲ့ဘာမှမလိုဘူးမြကူညီပေးမယ်လာပါတယ်ပါလေမလို့ရတယ်မရှိမာနာမရှိမာနာမရှိမာနာတိတ်ခတ်တယ်ကူညီပေးခြင်းတဲ့လူတွေရှိနေတော့ဘယ်တော့မှကူညီပေးလို့မရဒီမရှိမာနာမျိုးကျွန်မတို့ရဲ့အထင်မှမထားပါနဲ့ဝိညာဉ်ရဲ့မှာကိုယ်ဘာမှတော့မဟုတ်သေးမတင်ယူခြင်းတော့နားမထောင်ခြင်းတော့မဆာငတ်တော့အဲ့လိုဖြစ်လာရင်ဘာဖြစ်လာမလဲကျောတဲ့ဆာငတ်မှုပျောက်ဆုံးသွားလိမ့်မယ်အနှိမ့်ချရမယ်ပြောပါနှိမ့်ချတာဘုရားအလိုရှိတယ်အာမင်ဘုရားခင်လိုချင်တာဒီနှိမ့်ချတဲ့နှလုံးသားယာကုပ်ဩရစာအခန်းကြီး၄အငယ်၆မှာ
ထိုဝိညာဉ်တော်သည်တာ၍များသောကျေးဇူးတော်ကိုပြုတော်မူ၏ထိုသို့နှင့်အညီကျမ်းစာလာသည်ကထောင်လွှာစော်ကားသောသူကိုဖျားခင်စီးတားတော်မူ၏စိတ်နှိမ်ချသောသူတို့ကကျေးဇူးပြုတော်မူ၏ဟုလာသည်ထောင်လွှာစော်ကားတဲ့လူတွေမာနကြီးတဲ့သူတွေမရှိမာနရှိမာနဘာပဲဖြစ်ဖြစ်โอเคမာနကြီးတဲ့လူတွေကိုဖျားခင်ဘာလုပ်မဲတဲ့လဲစီးတားမယ်ဖျားနောက်ချင်းကလို့မရဖျားအတမကြရဖျားရဲ့မျက်မှောက်တော်ကိုသူတို့ပေါ်မှာဖျားမပေးဘယ်သူတွေပဲပေးမယ်တဲ့လေနှိမ်ချတဲ့သူတွေကိုပဲပေးမယ်ဒီမှာတုံးထားတဲ့နေရာပါလဲတာ၍များသောဂျေစုဂျေစုတော်လို့ပြောတဲ့အခါလူတွေကငါတို့ယေရှုရတဲ့အခါမှာငါတို့ဂျေစုတော်ခံစားရတယ် grace တိတ်လှပတဲ့စကားလုံးလေးဖြစ်တယ် grace ဟုတ်တယ်နော်ဒါပေမဲ့မိတ်ဆွေသိလားအဲ grace က grace upon grace ဆိုတာရှိတယ်ကျမ်းစာမှာတာ၍များသောဂျေစုဆိုတာရှိတယ်တဘောဘာလဲဂျေစုတော်သည်တိုးပွားခြင်းသာကျမတို့အပေါ်မှာကယ်တင်ခြင်းရတဲ့အခါကျမတို့ခံစားရတဲ့ဂျေစုသည်ဒါဂျေစုတော်ထဲကိုကျမတို့ဒီပထမအဆင့်ဝင်စားခွင့်ရတာဖြစ်တယ်ယေရှုမိမိကယ်တင်ပိုင်ရှင်ဖြစ်ရပြီးထာဝရအသက်ကိုရတာဟုတ်ပါတယ်ဒါကျမတို့ထိုက်တန်လို့မဟုတ်ဘူးဒါဂျေစုတော်ကြောင့်ရတာအလွန်ကြီးမားတဲ့ဂျေစုဖြစ်တယ်ဒါမဲ့အဲ့ဒါဟာပါလေဂျေစုတော်တကားပွင့်သွားခြင်းအဲ့ဒီဂျေစုတော်တကားပွင့်တဲ့အခါမှာကျမတို့ခြေလမ်းလေးပထမခြေလမ်းပဲလမ်းရနေတာထာဝရအသက်ကိုကျမတို့ရတယ်အဲ့ဒါတော့ဘလောက်ထိကြီးမားလဲဒါပေမဲ့ဖခင်ကပြောတယ်အဲ့ဒီလူတွေကိုတာ၍ကြီးမားတဲ့ဂျေစုကိုပြုတ်ပေးမယ်ဝိညာဉ်တော်ကတာ၍ကြီးမားတဲ့ဂျေစု very big grace upon grace ဒါပေမဲ့ဘယ်သူတွေပဲအဲ့ဒီတာ၍ကြီးမားတဲ့ဂျေစုတွေထပ်ထပ်ပြီးတော့ခံစားရမလဲသိလားတိတ်ချတဲ့လူတွေကပဲခံစားရမလားမာနကြီးတဲ့လူတွေကိုဖခင်စီးတားထားမယ်လုံးဝမလာခိုင်းကိုယ့်ကိုအရင်ရှိပြီလို့ထင်တဲ့လူတွေစကားစရာမလို့တော့ဆူတောင်းစရာမလို့ကျန်းစာဖတ်စရာမလို့တော့ဖယားတခင်တချင်းကစရာမလို့တော့ငါတို့ဖယားစရာဘာမျောလင်းစရာမလို့တော့ငါတို့အချိန်တိုင်းလာခရရတယ်အချိန်တိုင်းစားစရာရှိနေရပဲဆိုတဲ့လူတွေဖယားစီးတာထားမယ်ဒါပေမဲ့ကိုယ့်ကိုနှိမ်ချပြီးကိုရောကိုကျွန်တော်လိုသေးတယ်ဟိုကျွန်တော်အခုရှိတဲ့အရာနဲ့မရောက်ရင်းနိုင်ကိုရောကိုစာငတ်တယ်ဆိုတဲ့နှိမ်ချတဲ့လူတွေကိုတော့သခင်ကဘာလုပ်မယ်တဲ့လေအဲ့ဒီတာ၍များတဲ့ယေရှုကိုဂျေဇုပြုမယ်အာမင်ဟာလေလုယာအာမင်ကျမတို့ကိုယ့်ကိုပြောဖို့လိုတယ်ငါဖခင်တခင်တည်တင်းတလောင်းငါမတည်သေးတကယ်ပါကျမတို့ဖခင်ဘယ်လောက်တည်လဲကျမအခုခရစ်ယာန်ဖြစ်တာကျမ73နှစ်ကျော်သွားပြီ14နှစ်ထဲမှရှိလာပြီကျမဒါပေမဲ့ကျမခရစ်တော်တည်တဲ့အရာအရင်နေသေးတယ်နေ့တိုင်းမှာပို့ပြီးတည်လာလေးလေးပို့ပြီးအံ့ဩစရာဖြစ်လေးလေးနောက်နှစ်ပေါင်းများစွာမှလည်းထပ်ပြီးအံ့ဩမယ်ဘယ်လောက်တည်လေတည်တာထာဝရကာလတိုင်အောင်ဖရာသခင်ကြီးမြတ်ခြင်းကျွန်တော်စစ်လို့မကုန်နိုင်ဒါဆာလန်စရာပြောထားတဲ့ရဖရာသခင်ကြီးမြတ်ခြင်းစစ်လို့မကုန်နိုင်သူတော်မနှစ်ပေါင်းများစွာအသက်ရှင်ခဲ့ပြီးစစ်လို့မကုန်နိုင်ဘူးလို့ပြောတယ်ဆိုရင်ကျွန်တော်တို့ကအခုမှခရစ်ယာန်ဖြစ်တာနှစ်ပေါင်းနည်းငယ်လေးပဲရှိပြီးတော့ဘာမှသိစရာမလိုတော့တဲ့ပုံစံမျိုးနဲ့အသက်ရှင်ရမှာလေအာမင်ငါဖရာနဲ့ပတ်သက်အများကြီးသိဖို့လိုသေးတယ်ပြောပါအောင်ကျွန်မနဲ့ဝင်ခံမငါဖရာနဲ့ပတ်သက်ပြီးအများကြီးသိဖို့လိုသေးတယ်အာမင်ငါဒီထက်ပိုပြီးဘိတ်သိမ်းရှိဖို့လိုသေးတယ်ခါလီမချိုကကိုဆူတောင်းပေးအနာရောဂါသေးအနာရောဂါငြိမ်းတယ်အမှန်နဲ့ကောင်းတယ်ဂျေဇုတော်ချီးမွမ်းတယ်ဒါပေမဲ့မိတ်ဆွေအဲ့လောက်ပဲမဟုတ်ဖခင်ထပ်ပြီးတော့ဘိတ်သိမ့်ပေးခြင်းသေးတယ် anointing ဟာအစင်စင်ရှိတယ်ထပ်ပြီးတော့ဖခင်ဘိတ်သိမ့်ပေးလေလေတင်တာ၍ဖခင်ဘုန်းတော်မြေကြီးမှာထင်ရှားစေလေလေပဲဖခင်ဘလောက်ထိကျမတို့ကိုပြည့်စုံစေခြင်းလဲဆိုယေရှုခရစ်တော်ပြည့်စုံသည့်ဤသူမြေကြီးပေါ်မှာကျမတို့ကိုပြည့်စုံခြင်းရှိစေခြင်းလဲယေရှုလူသေးတွေကိုရှင်ပြန်ထမြောက်စေတယ်လို့ယေရှုစကားတခွန်းနဲ့နတ်ဆိုးတွေကိုလေကောင်နတ်ဆိုးတို့မျိုးနတ်ဆိုးတွေအများကြီးဆွေးနေလူတွေလွတ်မြောက်စေသလိုမြို့နယ်တွေနိုးထားမှုဖြစ်စေသလိုနိုင်ငံတွေနိုးထားမှုဖြစ်စေသလိုတိုင်းနိုင်ငံတွေကိုမှောက်လန်နိုင်သလိုယေရှုကဲ့သို့ကျမတို့ကိုထပ်ပြီးတော့ဘိတ်သိမ့်ပေးခြင်းသေးတယ်အာမင်အဲဘာဖြစ်လို့ကျမတို့ကခုခုမှရှိနေတဲ့ဘိတ်သိမ့်လေးမှာကျေနပ်ရောက်ရဲနေရမှာလဲဖခင်ကျမတို့ပေးစရာအများကြီးရှိသေးတယ်တန်ရှင်သောဝိညာဉ်တော်နဲ့နှီးကပ်ဖို့ပို့ပြီးတော့လိုအပ်နေသေးတယ်ကျမတို့တို့ဝင့်ခံမောင်းငါဝိညာဉ်တော်နဲ့နှီးကပ်ဖို့ပို့ရလိုအပ်သေးတယ်ဟာလေလုယာတန်ရှင်သောဝိညာဉ်တော်ဟာကျမတို့အရင်သိနေပြီလားကျမတို့သူ့ကိုမိတ်ဆွေထပ်ပြီးတော့သူနဲ့နီးကပ်လို့ရသေးတယ်အရင်ကျေနပ်မနေပါနဲ့ဝိညာဉ်တော်ဒီထက်ပို့ပြီးတော့သင်ကိုသူ့ရဲ့အနည်းဆုံးကိုဆွဲခေါ်ခြင်းတယ်ကျမတို့ဖခင်ရဲ့အတန်ပို့ပြီးတော့ရှင်းလင်းစွာကြားဖို့လိုသေးတယ်ဖခင်ရင်ကျမတို့ကိုတိုက်ရိုက်စကားပြောတဲ့အတန်နဲ့ဖခင်ရင်ကျမတို့ကိုထိတွေ့တဲ့အတန်နဲ့ကျမတို့
ပို့ပြီးတော့ရှင်းလင်းစွာကြားဖို့လိုနေသေးတယ်အာမင်ဒါပေမဲ့ကျမတို့မာနာကြီးနေမယ်ဆိုရင်တော့ရမှာမဟုတ်ကျမတို့လူတယောက်ကမင်းလိုသေးတယ်လို့ပြောရင်ကြိုက်လားဆိုပါစို့တဲ့အလုပ်လုပ်တယ်တဲ့အလုပ်ထဲမှာတဲ့မန်နေဂျာမင်းလိုသေးတယ်လို့ပြောရင်ကြိုက်လားမကြိုက်ဘူးเนาะကျမတို့ကကိုလိုသေးတယ်လို့ပြောတာမကြိုက်အဲ့ဒီအကျင့်ရှိရကျမတို့မှာဝိညာဉ်ကြီးကမှာအဲ့ဒီအကျင့်ရှိကြံခဲ့လိမ့
Now, Ludia, you are loaded, Lupio Mijai. Payal can let go loaded, Lupio, offended Pit at him a saint now. Lumio Mahopene. Payat them, you like loaded and a mute tapage in the rest of the car, a hotel guru, Chenojama loaded, Chenojama name charted, Chenojama tie with beaver. When you know it, allow thee and Toby bought, allow you need and Toby bought, allow shy and Toby bought. The name of Sangamine suit down and Toby bought. The name of Nai was suit down in Toby, but Pablo Tanai suit down and Balo Nanai suit down and Pablo Jans out Pacainale. Choluria Jans up a suit down, Puka be a look canzare. They don't know how Puka moho. Yishu big a day, a Puka, the gate of Puka, a sip shed. Garimo, my Yishu a day canna at the gate of Puka. Jans up a suit down is a Puka moho. Then dread the lonely Jim Jedder. Hallelujah. Amen. Pierkin, Tamajamarua, Bobiro, Sangam, Bobiro, Domiam. Did what go go, name charm. Abama machine debuts, Ray, a mine, Liam. When you know at them, you met them, Bama machine debu, look your chamber. Miss Jombularum, the Jamara Jomburi, Jama Boada Darima. Jama conference the cool yard. A conference, ma'am, Pipia de Yari, Jama Mian Biro, Goro. Jamai at the room of Babylon damn you, my pidale. Jamai, my bar canzale, the lama bama, hold the wool go go canzal. Pian get you about piada. Not my long name, dear Sarai. I nearly a parting ailing my pinet. The Kalija and Jamarua, I nearly the yell be go go pillay the yell navy look canzala. The girl, I nearly a parting ailia to go to Matthew, pillay my young lieutenant. Get her again, I leave it. Pia again, tomorrow the page in it. Been lazy, love Gimare. No tamuri. Billy love Gimare, gong Gimangalare. I always gong it to a bait chinny. Shinny did it. Hallelujah. Ame? She bought him up here, pure. Sorry. Pamom ho de. Go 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 ye a chinny mangu. Did it a chinga. Jamaru, at that time, a young lay poor and drop. Louis own chain may pitter. Go ye, Tajam Lukunarong up your end, or Lorigi at the no, ye should be all the lumu. Go go go, papiani lays on Matin. Po sore. Ro, my baby jin lodi, ma, payadikin, but the po tibo lodi, payane po jenibo lodi, so I go good tea. Young lay woo, po lure. Amen. Yeshu ga loka ji ma tu amu ro saung le kha ma lu re sa ngat mu atai amu ro saung le jima di chang ne patat pi ro le pi ke de in ga le we nga de yeshu ga ba ti me ne twei de kha ma ba ti me o me de nga ten o ba lou pe ya ma le de ke ro ba ti me myet si kan ni da hoh la de ke myet si kan ne lu ti yaw twei de yeshu ga ti da be tu ye a the de ma Word of knowledge, ne? Totwin yen yen, ne? Tide. Pablo Chachin Murum sound, alo. Obey, but he may meet it. The may go, I yen, you might a little college more tinsia, jang shi, hola. Pablo meet a letter, you should pay the shim, pia like them, hold, to bloody prophetic yen, she's a little, pia like them, hold, which morrows or no, a little canzama. May you should be your, I'm in Balo beer. The boa balidilla, pia in near mouth, then bean, and you should a loga daddy, tomorrow, then bean, and no better up in thin beijing look. I am not sure if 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 I
Lari luri, ko hotel ni ko langa bi ni, di mana soalnya Malaysia macam ni, luri labu lah, kane jopo lo yare, thamilan jui yare, tenan jisu le ringi tomze, beno nenek lewe kau dah, darah mal luri ate bisai no, sai muzal tenan jis kau lo sai sore luar si dia, cuma ramye ni kama, what an anointing, belum betai cemyo le, ada betai cemyo mal lojane. Nampaklah kanari cuci esok apa dia, luri tua-tua bisa kah, luri tahu ni cuci tua bisa kah? Oh, koro. Baru cuma ada nama apa dia, apa dia? Memang sangat dah. Eh, memang malu je, memang sangat dah. Orang memang di ni aku kolar apa dia? Wow, hallelujah. Cuma apa dia koro, cuma sangat dah, cuma malu je, cuma bila koro, cuma yang sangat muat hari ia apa dia? Macam tu lah, cuma rus sangat mah, biar ke alolol. Kami Yesus lalu lalu pun ada sangat bolur. Di jangsa ini dia cuma wengah ini, songta chane, atau cuma ni itu, semata kerumun, kani sangat ujian, semata kerumun kani sangat, angin nasatem. Yesus di to ayam atau ibu, turu mione zero mui jela tu cuaro mule, kana mui demi pido mei mati aldi to neza matra lawi. Dawai itaro sen, cuma utanaro muba, cuma itami di nasun ni sacengu biasa kaya badi hu hijau dole, zagat kuma biasa mumu. Tapi lalu di cengkai ibu, to mei mati biasa ayado akuengu biro muba, ngaru nado lawi hijau le si badi hu tamshau jai. Kurangkan le, idrila amio mempiato, tomia madba, acado amio siado, ngaco mesilahu mainomui. Tu mai madi cengkai we, piawulia. Cuma o kero mubat kenhu shopiane kurangkan. Tapi sahu juwe kui am pech, mape macha ahu pian pioromui. Mai magale, mama itu ken kui mendiga, mimi itu ken zaboe macado, senau zabagu samye tongzen shiba ihu shopiane. Oh mai ma, tende yongji aji labi. Tenglo shi di atai tenai pshisi hu mainomui. Tu cima sahu tu mai ma itu mili jamma bagadi pshile. Amin. Erat di pshipya ka, ya Yesus yo, amio tu mili tiaw yau lare. Yang lari kepada Yesus atau tahu ngaku mabebu, dan menau semua atau tahu ni ia Yesus menyemene tu ko cimuan biru pilai de. Di cuma ro sangat cene yang lari, Yesus cuma ro mabebu, tapi cuma ro sepiro sangat mesuye, semua Yesus ha cuma ro ko cimuan cene, cuma ro piala biru sangat cene cuma ro nalung dari pilai. Rata muni ya tini, so mungkin jem merah mah. Oh, Yesus itu cengkap hoi yang orang luni rapi de. Sepiro cengkap ah, amen. Rata dia muda mih ah, Yesus itu cengkap hoi yang orang tu mah si dah nak khusi. Berapa tu korang mih mah sih ni de kisah. Erik ma mih mah ni luya tu enjem makan ya. Yau jari ya segabio de, yau jari segawai ni mih mah win lalu mih ya. Tetap halat tu. Aro sedang kaujan yang jis apa dia kira di tu ha memang dia apa ni ya Yesus itu cengkap ayam kah. Lalu mereka asida aji jisir tu mah. Duriya tu kuar tu kanan nyudmi apa ni. Kanan nyudmi tu apa? Jadi apa yang dia mesti jure ayam tu apa ni? Kanan ni jure apa? Roma mati tu tu. Aro kanan nyudmi apa ni? Kamu jure jare ulam esoyen tu ha totoliu wepan shongcha jemu kaya. Biar tu Yesus naik le, cengkak pun bayi mampu. Jadi Yesus ayat nama je le, sehati apa le luar itu reveal koya. Eke mah reveal tu apa jua mesolution. Tegak ko, no terus atomnya thari sehati awal mula luar sesama. Jadi, memang dia, jadi berkanan duri apa le bi Yesus naik cengkak posa tu tu ayam uka kere kesat. Atau tu bahalau le so, awe yang Yesus ore, dah awe taro Yesus cuma ko tenawa. Tu korang segala, tapi kau ni, dahwe ye taro. Air segala, peduli tahu ni segala tu juri ya, mesia korang segala apa je. Tapi ni apa juga mesuain dah, juri ni we sign ni segala. Dahwe ye taro, so ngaru ni sign doh dulu tu pujen lah. Tapi apa malam tu, no ni gua malam maru, umat ten uleu ngah uleu pujen. Tapi ten ni mesti ten no ten agent dia gua ngah uleu ten uleu pujen mesuain. Tak ni ne, asal macam ye ule, hala ni ule mampu dari kena ngai ule le, no, ni lobo. Yesus tu a, dahwe ye taro lo, tapi orang icheng a, tu ko tu julo lo, ha, jul ye tu cila dekama, main jul mau mengaruh ti le, main kana amiod mili, wewe ni zaman mengaruh mesia ni mana bahasa ini, so biro, apa yang kaya mantu a,
တော့သူ့ကိုလူရဲကယူမဆိုင်အဲ့ဒီပြင်ခတ်တာယေရှုကိုယ်တိုင်ကသူ့ကိုဘာပြောတခုမှပြန်မပြောဘူးပဲယေရှုကသူ့ကိုလှစ်လျူရှုထားတယ်မိတ်ဆွေသင်သာသင်ဆုတောင်းတယ်ဘုရားသင်တကားတခုမှပြန်မပြောဘူးဆိုရင်သင်ဘယ်လိုခံစားရသင်ကျမ်းစာဖတ်တယ်ဘုရားသင်တကားတခုမှမပြောဘူးဆိုရင်သင်ဘယ်လိုခံစားရမလဲကြာရင်လက်လျှော့သွားမှာမဟုတ်ဘူးလားတော်ဘင်းငါကျမ်းစာမဖတ်တော့တော်ဘင်းငါဆုမတောင်းတော့ဘုရားငါ့ကိုစကားလည်းမပြောဘုရားငါ့ကိုကောင်းကင်တမန်လည်းမပြဘုရားကငါ့ကိုဝိညာဉ်တော်ကလည်းငါ့ပေါ်မှာမစင်သက်စိတ်ဓာတ်ကျသွားတဲ့သူတွေအများကြီးရှိတယ်အချို့တွေကများများတော့မဆုတောင်းပါဘူး9မိနစ်စာဆုတောင်းလောက်တောင်းပြီးတော့တန်ရှင်းသောဝိညာဉ်တော်စင်မစင်သက်လို့ဆိုပြီးတော့စိတ်ကောက်တဲ့အဖွဲရရှိသေးတယ်9မိနစ်စာလောက်ဆုတောင်းပြီးမျက်ရည်နှစ်ပေါက်သုံးပေါက်ကျပြီးတော့ဆုတောင်းခြင်းအပြည့်မပေးလို့ဆိုပြီးတော့ဘုရားစိတ်ကောက်တဲ့အဖွဲရရှိသေးတယ်ဒီအမျိုးသမီးဟာစိတ်မစိုးဘူးတာရွေးဟစ်ကြော်တယ်ယေရှုနော်ဒါဝိရဲ့တားတော့ယေရှုကျမကိုကယ်မတနာပါအဲ့တော့နောက်ဆုံးမှာတပည့်တွေကမခံနိုင်ယေရှုရဲ့တခုခုလုပ်ပေးလိုက်ပါနှခါယေရှုကပြောတယ်ငားတဲ့တပားမျိုးသားတွေတွက်လာတာမဟုတ်ဘူးငါဣသရေလမျိုးပျောက်တဲ့တိုးတွေစီကိုငါလာတာဟာဒါပါလေတိလာမိတ်ဆွေယေရှုသူ့ကိုညင်းပေတာညင်းပေတာသင်ဒီလိုပြောမယ်ပြန်ဆူတောင်းနေကိုရောကျမကိုဖိတ်သိပ်ပါယေရှုအသင်ပြောမယ်မင်းကမဖိတ်သိပ်ဘူးငါမင်းတငယ်ချင်းကိုမဖိတ်သိပ်မယ်အဲ့လိုပြောကြတယ်ဘလို့ခံစားရမလဲယေရှုလိုပြောတာတကယ်တော့ဂျူးနဲ့ခါနန်နဲ့ပြောရမယ်ဆိုရင်ယန်သူတွေဖြစ်တဲ့အတွက်သင်ဒီလိုပြောသလိုပဲငါမင်းမဖိတ်သိပ်ဘူးမင်းယန်သူဖြစ်တဲ့မင်းမကြိုက်တဲ့လူပဲငါဖိတ်သိပ်မယ်အဲ့လိုပြောရတဲ့တူတယ်အဲ့တကယ်တော့ကျမတို့ဒါဆိုရင်ဘာငါ့ကိုမဘိသိပ်ဘူးသူ့ကိုကြတော့ဘိသိပ်တယ်တခါလေကျမတို့ခံစားရနော်ငါ့ကိုကြမသုံးဘူးလို့သူ့ကိုကြသုံးတာလေကျမအစားရှောင်ဆူတောင်းနေတာကျွန်တော်ဟိုမှာဖះချင်းမြောက်အသုံးပြတာသူဘာဖြစ်လို့လဲဒါလည်းမဖះချင်းတသက်ကျမတို့ဂျုံခိုင်းနေချိန်ရှိရယ်ဟာလေလုယာဖះချင်းအဲ့မှာကြီးမားတဲ့အလုံးတစုံတစ်ခုလုံးနေတယ်အဲ့မှာဘာဖြစ်လဲဆိုတော့ယေရှုကသူကပြန်ပြီးတော့ပြောတယ်ကိုတော့ကျမကိုကယ်မပါအဲ့လိုယေရှုကသူ့ကိုထပ်ပြီးတော့နောက်ထပ်စကားတစ်ခွန်းထပ်ပြောတယ်အဲ့စကားကတော့တားရဲ့အစာကိုယူပြီးခွေးကိုမပေးအပ်ဘူးတဲ့ဝါသူ့ကိုခုနယေရှုကငါမင်းတို့စီလာတာမဟုတ်ဘူးတပားမျိုးသားတွေလာတာမဟုတ်ဘူးငါပြဣသရေလပျောက်သောသူတွေတွေလာတာလို့ပြောတဲ့အခါ तू ကလေစိတ်မဆိုးပဲနဲ့တခါရပြုတ်ဝပြီးနှိမ့်ချပလိုက်တာနော်ယေရှုရှိမှာအဲ့ဒီအချိန်မှာတော့ယေရှုကသူ့ဘာထပ်ပြောလဲဆိုတားနေတဲ့အစာကိုခွေးကိုမပေးအပ်သူ့ခွေးနဲ့နိုင်လိုက်တာဖြစ်တယ်သူ့ခွေးနဲ့နိုင်လိုက်တာဒါဟာတော်တော်လေးပြောရမယ်ဆိုလို့ရှိရင် insult လုပ်တယ်လို့ခေါ်တာပေါ့နော်ကိုကိုစော်ကားလိုက်တယ်လို့ပဲခွေးဆိုတဲ့စကားလုံးကဒါအရန်ကိုပြင်းထန်တဲ့စကားလုံးတစ်ခုဖြစ်တယ်ဒါမဲ့လေအဲ့ဒီအမျိုးသမီးရဲ့ယေရှုကိုစိတ်မဆိုးယေရှုဒီလိုပြန်မပြောဘူးဘာကျမခွေးနဲ့နိုင်တယ်ဟုတ်လားတော်ပြီတော်ပြီတော်ပြီဒီလောက်ကြီးမလုပ်ပေးရင်လည်းမလုပ်ပေးနဲ့ပေါ့အဲ့လောက်ကြီးပြောစရာမလိုပါဘူးလူမျိုးကြီးခွဲခြားလွန်းတယ်မိမယောက်ျားအရင်ခွဲခြားလွန်းတယ်ရိုင်းလွန်းတယ်စကားပြောတာကျမတို့ခရစ်ယာန်တွေဆိုအဲ့လိုပြန်ပြောမှသိလားနေနေလေးတော့မှမပြောရသေးစိတ်ကကောက်နေတယ်နေနေလေးတော့မှမဆူရသေးဘူးစိတ်နာပြီးဖះเจ้าမလာတော့မှားတာလေ तू ကအမားလုပ်သေးတယ်စိတ်ကောက်တာလေ तू ပဲเนาะအဲ့လိုလူတွေအများကြီးရှိတယ်เนาะအဲတခါလေကိုမှားရင်လေကိုအမားလေးကိုဝန်ခံပေါ့ဟုတ်လား तू စိတ်မဆိုးဘူး तू နှိမ့်ချပြီးတော့ယေရှုကိုပြန်ပြောတယ်ကိုရောကဲလို့ချမခွေးဖြစ်တယ်ဆိုရင်တော့မှခွေးတွေကဇပွဲကကြတဲ့စနုပ်စပောက်လေးတွေကိုတော့စားလို့အခွင့်ရှိပါသေးတယ်တဘော့ပါလေသူကသူခွေးနဲ့သဏ္ဍာန်နဲ့ထားလဲကိစ္စမရှိဘူးရတယ်ကိုရကြိုက်တယ်လို့ကျမကသဘောထားပါကျမနှိမ့်ချတယ်ကျမလူချင်းတဲ့ရတစုံတစ်ခုရှိအဲ့ဒါကျမရဲ့တမိချမ်းမာဖို့ရဲ့အတွက်ဖြစ်တယ်သူနှိမ့်ချခြင်းကြီးပါဒါကြောင့်မိတ်ဆွေအရင်အရေးကြီးတယ်နှိမ့်ချခြင်းတည်ဘုရားသခင်တန်ကလာတဲ့အရာကိုရနိုင်ဖို့ရတဲ့မရှိမဖြစ်လိုအပ်တဲ့နှလုံးသားအခြေအနေဖြစ်တယ်။ဒါကြတော့ကျမတို့ရဲ့နှလုံးသားတွေဟာအယံကိုမာနနဲ့ပြည့်နေတဲ့အတွက်ဘုရားသခင်လှုပ်လို့မရ။နှ
နည်းနည်းမှပြောလို့မရအောင်ကျန်းစာဖတ်တယ်ဖះစကားမပြောရင်တစ်နှစ်လောက်ကျန်းစာမဖတ်တော့ဖះရောအကြက်ကိုင်နောက်နှစ်မှာနှစ်သက်ကူတရားဟောစရာဟောတာအရန်ကောင်းသွားလို့သူပြန်ပြီးတော့ဆက်ကတ်တယ်ဒီနှစ်မှာတစ်နှစ်မှာကျန်းစာတစ်ခါပြီးအောင်ဖတ်မယ်ဒါပေမဲ့တစ်လလောက်နေတဲ့ဖះစကားမပြောမဖတ်တော့ဒီအမျိုးသမီးကိုကြည့်ပါယေရှုရဲ့လက်လူရှုခြင်းခံရတယ်ညင်းပေခြင်းခံရတယ်ယေရှုခရစ်တော်ကိုယ်တိုင်သူ့ကိုနာကျင်အောင်စကားပြောတယ်ဒီရသုံးခုလုံးသူကြုံရတာတောင်မှသူလက်မလွတ်ဘူးသူဆက်ပြီးတော့လိုချင်စေပဲဒီနေ့ဒီလိုပဲကျွန်မတို့လေစာငတ်ခြင်းနဲ့ဆိုရင်ဖခင်ထံကိုဘလို့အခြေအနေမျိုးမှာဖြစ်ဖြစ်ဆက်ပြီးတော့ချင်ကြရအောင်အာမင်ဆုတောင်းနဲ့ဖခင်စကားမပြောတော့ဆက်ပြီးတော့ဆုတောင်းပါချီးမွမ်းနဲ့ဆက်ပြီးတော့ချီးမွမ်းပါကျန်းစာပတ်တယ်ဖခင်စကားမပြောတော့အထဲထဲမှာဝမ်းနေတယ်ဒါပေမဲ့ဆက်ပြီးတော့ကျန်းစာဖတ်ပါဆက်ပြီးတော့ဖခင်နှလုံးသားအကျိုးမဲ့နဲ့နှိမ်ချပြီးကိုတော့ကိုကျမလိုတယ်ကိုတော့ကိုမရလို့မဖြစ်ဘူးကိုတော့ကိုဘလို့နီးနေမှာဘလို့အချင်းနေနေမှာကျမလက်လွတ်လို့မရလက်လွတ်ရင်ဆုံးရှုံးမှာကျမပဲဖြစ်တယ်လက်လွတ်ရင်ဆုံးရှုံးပြီးတော့နောင်တရမှာကျမပဲဖြစ်တယ်ကိုတော့ဘာမှနစ်နာသွားမယ့်အရာမရှိဘူးဟုတ်တယ်ကျမတို့တစ်ခါလေးမှာကျမတို့တွေကလေကိုယေရှုကိုစိတ်ကောက်ရတာနဲ့ဖခင်သခင်ကိုစိတ်နာရတာနဲ့ကျန်စိတ်နာတော့ဖခင်သခင်ဘာထိခိုက်သွားမှာမို့လို့လဲထိခိုက်သွားမှာကကိုပဲအဲ့ဒါသိပါဒီအမျိုးသမီးကအဲ့ဒီအရာကိုနားလေတယ်ဒါကြောင့်မလို့သူ့ကိုသူနှိမ်ချပစ်တယ်အဲ့လိုနှိမ်ချတဲ့အခါယေရှုကဘာပြောလဲဆိုဝါအမျိုးသမီးသင်ရဲ့ယုံကြည်ခြင်းဟာကြီးလာပြီကဲမိတ်ဆွေယေရှုကဒီအမျိုးသမီးယုံကြည်ခြင်းမကြီးရ။ယုံကြည်ယုံကြည်ကြီးတာမကြီးရ။ယေရှုမသိလို့လားမဟုတ်ပါဘူး။ယေရှုကသက်ပေညူတာညံတော်ရှင်ဖျားဖြစ်တယ်။အားလုံးသိတယ်။လူရဲ့နှလုံးသားကိုသိတယ်။ဒီအမျိုးသမီးစပြီးချင်းကတ်တဲ့သူ့ရဲ့အထဲထဲမှာရှေ့တောက်လောင်မှုယေရှုသိပြီးသားဘယ်နဲ့ဒီဂရီရှိလဲ။ဘလောက်ထိစမ်းသက်ရင်သူဟာခံနိုင်ရင်ရှိလဲဆိုတော့ယေရှုသိပြီးသားဖြစ်တယ်။ဒါပေမဲ့ယေရှုဘာလို့ဒီလိုလုပ်တာလဲသူ့မခံနိုင်တဲ့စုံစမ်းချက်ကိုဖခင်ဘယ်တော့မှမပေးဘူးဖြစ်တယ်အာမင်ဘာလို့ယေရှုသူ့ကိုဒီလိုစမ်းသက်တာလဲသိလားမိတ်ဆွေယေရှုကလေအဲ့မှာရှိနေတဲ့ဂျူးတွေကိုတင်ပေးခြင်းလို့ယေရှုသူ့ရဲ့နှလုံးသားတွေတောက်လောင်မှုမြင်နေဒါပေမဲ့လူတွေမမြင်ဘူးလူတွေမြင်စေခြင်းလို့ယေရှုကဒီအလုပ်ဒီအမှုအရာကိုပြုတာတပည့်တွေတော့အံ့ဩတယ်တခါမှယေရှုဒီလိုမလုပ်ဘူးပါဘူးယေရှုကအနာရောဂါငြိမ်းပေးပါတယ်။တပါးအမျိုးသားတွေများစွာအနာရောဂါငြိမ်းပေးခဲ့တဲ့ဒေကပေါလိပြေတယ်ဟုတ်လား။ယေရှုလှုပ်ပေးခဲ့တဲ့ຢာတွေရှိတယ်။ဒီတခါမှဒီလိုလို့တော့သူတို့တော့အရန်အံ့ဩနေကြတာ။ဘာမှမဘာလို့လဲ။ဒီအမျိုးသမီးတောက်လောင်မှုလူတွေမြင်စေခြင်းလို့။ဒါကြောင့်ယေရှုဟာသူ့ရဲ့အထဲထဲမှာရှိနေတဲ့စာငတ်မှုကိုထုတ်ဖော်ပေးတာဖြစ်တယ်။အဲ့ဒီထုတ်ဖော်ခြင်းခံရတဲ့ခါယေရှုကတပည့်တွေကိုနားလေစေခြင်းနဲ့ငါစာငတ်တဲ့သူဘယ်သူကိုမစုံငါအလုပ်လုပ်တယ်။တပါးအမျိုးသားပဲဖြစ်နေပါစေ။မိန်းမပဲဖြစ်နေပါစေ။ခါနံကြည့်ဆိုလူတွေကဝေဖန်တဲ့ကဲ့ရဲ့တဲ့ပြီဟလာ curse ဖြစ်နေတယ်လို့လူတွေသတ်မှတ်ထားတဲ့လူတွေကိုတော့မှငါအလုပ်လုပ်တယ်ဖခင်ရဲ့နိုင်ငံတော်ရဲ့ညမှာကစာငတ်သူဘသူကိုမစိုးအလုပ်လုပ်တယ်အဲ့တော့ဒီနေ့မှာမိတ်ဆွေတင်စာငတ်လာတင်စာငတ်ဖို့ရတဲ့နေရာယူနေလာဘယ်တော့မှနောက်မဆုတ်ဖဲနဲ့ဆက်ပြီးတော့တင်ရဲ့စာငတ်မှုဒီအမျိုးသမီးပြတတ်တယ်လို့ဆက်ပြီးတော့ပြတတ်မှာလာတင်ရဲ့စာငတ်မှုအဲ့လိုမျိုးပြတတ်မယ်ဆိုရင်တော့ဖခင်ဟာတင်စာငတ်တာနေအညီတဲ့အပေါ်မှာအလုပ်လုပ်လာမှာဖြစ်တယ်အမေအဲ့ဒီအမျိုးသမီးကိုပြောတယ်တင်ရဲ့သမီးကျမ်းပါပြီပြန်သွားပါပြန်သွားတဲ့အခါပဂတိသူရဲ့သမီးဟာကျမ်းပါလေးရှိတယ်ဟာလေလုယာတင်ဒီနေ့မျောနေတဲ့ဖခင်ကတန်ကနေလာတဲ့တောက်လောင်မှုဖခင်နဲ့ပတ်သက်တဲ့စာငတ်မှုတင်ရဲ့သက်တာတွေမှာဖခင်နေရာယူလာစေမှာဖြစ်တယ်အရေးကြီးတာဘာလဲကိုယ့်ဘက်ကနေနှိမ်ချဖို့လိုတယ်ကိုယ့်ဘက်ကနေလက်မလွတ်ဖ ೇನೆ ဆက်လက်ပြီးစိုက်ပျိုးနေဖို့ရန်အတွက်လိုတယ်နေရာမှန်မှနေရာယူဖို့လိုတယ်ကို stir up လုပ်ဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာဟာလေလုယာအာမင်အာမင်ဒီနေ့ဖခင်သည်သူ့ရဲ့မျက်မှောက်တော်ပံပေးခြင်းနဲ့သူ့ရဲ့ကြီးမြတ်တဲ့ဘုန်းတော်ကိုကျမတို့ကိုဖြည့်ပေးခြင်းနဲ့သူ့ရဲ့တန်ရှင်းတဲ့နှုတ်ကပတ်တော်ကိုကျမတို့ကိုဖွင့်ပြခြင်းနဲ့ကျမတို့ကိုနားလေစေခြင်းနဲ့လူတွေပြောလို့နားလေတာပဲမကောက်သူ့ကိုယ်တိုင်ဖွင့်ပြခြင်းနဲ့သူ့ရဲ့အတန်တော်နဲ့စကားပြောခြင်းနဲ့သူ suit down တဲ့အခါမှာကောင်းကင်ဖွင့်လှစ်ပြီးကောင်းကင်နိုင်ငံရဲ့ကောင်းမြတ်ခြင်းတွေတဲ့အပေါ်မှာစဉ်သက်တာဘုရားသခင်ရရှိစေခြင်းနဲ့Hallelujah. ဒါပေမဲ့ကျမတို့ဘက်ကနေပြီးတော့အဲ့ဒီစာငတ်မှုအတွက်ဆက်လက်ပြီးစိုက်ပျိုးနေဖို့လိုတယ်။တည်ဆောက်နေဖို့လိုတယ်။အာမင်အမြဲတမ်းပါ။အမြဲတမ်းပါ။တည်ဆောက်နေဖို့လိုတယ်။တခါလေးမှတို့ချက်ချင်းတော့တဲ့ဟာအပြောင်းလဲတွေမဖြစ်လား။ဒ
ဒါပေမဲ့ဆိုကလေးတယောက်မွေးလာဖို့ရန်တော့ကိုလာလွယ်ရတယ်လို့ပဲဒီခါလေးမှာ 3D နေပြီမမြင်ရသေးတာပဲဆက်ပြီးတော့အဲ့ဒီကလေးကိုမဖြတ်ချလိုက်ပါနဲ့ငါမြင်လဲမမြင်ရဘူးကွာတော်ပြီဆိုပြီးမဖြတ်ချလိုက်နဲ့ဖခင်နဲ့တင်နေကြတဲ့ကစက္ကမှုတွေဖခင်ခင်ထတဲ့တိုးဝင်မှုတွေမရက်လိုက်နဲ့အာမင်ပြန်ပြီးဖခင်ခင်ထတိုးဝင်နေပါဖခင်မျက်နှာကိုဆက်ပြီးတော့ရှာပါရတဲ့ဟာတဲ့အတ္တတွေမှာကြီးမားစွာအလိုလိုလာမှာဖြစ်တယ်။တန်ရှင်သောဝိညာဉ်တော်ကြီးမားစွာနေရာယူလာမယ်။သင်အားဖြင့်မြို့နယ်တွေ노ထမှုဖြစ်လိမ့်မယ်။သင်အားဖြင့်ကြီးမားတဲ့အသင်းတော်တွေပေါ်လာလိမ့်မယ်။သင်အားဖြင့်လူငယ်တွေပြောင်းလဲလာလိမ့်မယ်။သင်အားဖြင့်ဖခင်ရဲ့နိုင်ငံတော်မြေကြီးပေါ်မှာတည်ထောင်လိမ့်မယ်။သင်ဟာနောက်ဆုံးသောကာလကြီးကျွေဝခြင်းဘိသိက်ကိုခံစားမယ်သူဖြစ်တယ်။သင်ဟာကြီးမားတဲ့ထိုးဖောက်မှုတွေကိုမြေကြီးမှာပြုလုပ်မယ်သူဖြစ်တယ်။ယေရှုခရစ်တော်ကဲ့သို့ပြည့်စုံခြင်းနဲ့အညီမြေကြီးပေါ်မှာကြီးမားတဲ့အမှုတွေကိုပြုလုပ်မယ်သူဖြစ်တယ်။ Hallelujah! စံငယ်ရအောင် More of you Jesus, More of your glory, More of your anointing, More of your presence, More of your revelation, More of your vision, More of your heart, More of your passion. Hallelujah! ကိုရထည့်ပေးပါ။ကိုရထည့်ပေးပါ။ကျွန်တော်တို့အားလုံးစံငယ်မှုနဲ့အတူဆုတောင်းရအောင်။